ပထမညတော့ကကျလို့ပထမညတော့ကတော့ဟိုပါပေါ့အနာယောဂငြိမ်းချလွတ်မြောက်ခြင်းမိတ်ဆက်ပေါ့နော်အနာယောဂငြိမ်းချလွတ်မြောက်ခြင်းကုညင်တိုက်ပွဲမိတ်ဆက်ပထမညပြောတယ်ဒုတိယညကြတော့အနာယောဂငြိမ်းချကျွန်တော်ပြောတယ်တတိယညကြတော့လွတ်မြောက်ခြင်းပြောတယ်တတိယလွတ်မြောက်ခြင်းမနေ့ညအကျွန်တော်ဝိညာဉ်တိုက်ပွဲအကြောင်းပြောတယ်ဒီညကတန်ရှင်သောဝိညာဉ်တော်နှစ်ခြင်းအကြောင်းပြောမှာနော်တယောက်လာလွှင့်ပြီးသားကျွန်တော်ဒီဝိညာဉ်ရေးနဲ့ပတ်သက်ပြီးတော့အများကြီးခက်ခက်ခဲခဲလုပ်ရတယ်။အိုး2008ခုတည်းကကျွန်တော်ဒီ Facebook စပေါ်တည်းကကျွန်တော် Facebook မှာ Facebook မှာအဲဒီတုန်းက live တွေပါတယ်မရှိသေးဘူးဗျ။ YouTube ကိုအရင်ကျွန်တော်တင် YouTube ကိုတင်တာလည်းအဲ့လိုပဲအချိန်တွေအများကြီးကုန်တယ်၊ငွေတွေအများကြီးကုန်တယ်၊အလွယ်လွယ်အချော်ချော်တွေဖြစ်တယ်။ file လေးတစ်ခုတစ်ခုတက်ဖို့ဆိုတာနေ့ရက်နေ့ရက်ကြားနော်အော်ဝိညာဉ်ရေးရဝိညာဉ်လိုင်းတကူလိုင်းရပြတ်တောက်ထားတဲ့လူတွေဝိညာဉ်ရေးဝိညာဉ်လိုင်းတကူလိုင်းသိပါစေဆိုပြီးတော့အဲ2008ခုကနေအခု2019အထိဆိုတော့17နှစ်တည်းဝင်လာပြီပေါ့နော်အဲ့ဒါကျွန်တော်လိုက်တရားလဲလွှန့်လက်ဒီပါတောင်ကိုက်အဲ့လိုဒီလက်တစ်ချောင်းကကိုက်တယ်ဘလို့မှဖြေရှာလို့မရပါတယ်ဒါလည်းဒီလိုက်လေးကိုကြည့်ရင်ဒီနတ်ဆိုးနဲ့ထုတ်တာကိုမြင်စာရန်လည်းဘလောက်လဲလဲဆိုတော့နတ်ဆိုးတွေအကုန်လုံးသေကုန်ပြီဆိုတဲ့ပုံစံမျိုးနဲ့ဝါရဖြန့်ချီတာနတ်ဆိုးတွေကဟိုယုံကြည်သူထဲမှာလေကောင်အကောင်နှစ်ထောင်မကောက်လေကောင်အကောင်3လေး5ထောင်ဝင်နေတဲ့အထိမသိအဲ့ဒါလည်းကျွန်တော်တို့ကအဲ့လိုခက်ခက်ခဲခဲနဲ့လုပ်သို့တယ်လည်းပဲဖေအားတစ္ဆာရှိတဲ့ဖေအားပဲသူစင်မှလည်းနှုတ်ကပတော်ကိုပြောလို့ရှိရင်အဲ့နှုတ်ကပတော်တွေကထွက်သွားတာကျွန်တော်ဒီအနာယောဂဉာဏ်ကျင့်လွတ်မြောက်ခြင်းဝိညာဉ်တိုက်ပွဲအကြောင်းတွေပြောပြီးတော့ဘယ်သူမှလည်းစိတ်ဝင်စားတာလည်းမတွေ့ဘူးအနှစ်20ပြည့်တဲ့အခါမှာတော်ပြီးပါမြန်မာပြည်မှာမပြောတော့ဘူးငါထိုင်းနိုင်ငံမှာတော့ပြောမယ်ထိုင်းမှာလည်းငါကရင်နေအများကြီးပဲဆိုပြီးတော့အဲ့လောက်ကျွန်တော်စိတ်ပြက်တာဒါမှမဟုတ်ဟိုတပွဲဘက်ကမိသားစုတစုကဟာဆရာအခွေနဲ့အမ်စီမှာရိုက်တဲ့အခွေ3ခွေကိုဘာ90နဲ့ရောင်းထုတ်လိုက်တာတော်တော်ကျေးဇူးတော်ခံစားရတယ်အဲ့ဒီအခွေကြီးပြီးတော့သူတို့အောင်မှနောက်ဆုံးရင်ထုတ်နေနောက်ဆုံးကျတော့ကျွန်တော်တို့တွေ့ကျင်တယ်မိသားစုလိုက်လာပြီးတော့တွေ့ကြဟောဒါဆိုငါပြောထားတဲ့ဟာတွေကအချင်းနှီးမဖြစ်ပါလားဆိုပြီးတော့အဲ့ဒါနဲ့ကျွန်တော်တို့အဲ့ဒီခက်ခက်ခဲခဲကြာပြောနေတာပေါ့နော်အဲ့တော့အနာယောဂငြိမ်းချမ်းလွတ်မြောက်ခြင်းကုညံတိုက်ပွဲဟာမနေ့ည live လွှင့်လို့မရဘူးဒါနဲ့ဗီဒီယိုရိုက်ထားတာကျေးဇူးတော်ကြောင့်ဗီဒီယိုကင်မရာတွေရှိတာကျေးဇူးတော်ဒီညက Holy Spirit Baptism အကြောင်းပြောတာနော်အဲ့ Holy Spirit Baptism အကြောင်းပြောတဲ့အခါမှာဒီကျမ်းပိုက်တွေကသိအရေးကြီးတယ်နော်ဒေရှာ28 17 12အဲ့ကျမ်းပြန်တိတ်ကော24 27မှာရှိတယ်အဲ့ဒီလာပြီးတော့အဲ့တိကောဆက်လေးတခန်းလုံးကအခြားသောဘာသာစကားကောင်းမြတ်အကြောင်းကိုပြောတယ်တခန်းလုံးမှာတမန်တော်တိရှိမှာတကောအကြောင်းပြောတယ်လုကာ24 49မှာငါခမည်းတော်ဂတိရှိသည့်အတိုင်းသင်တို့ငါပြုဖို့မယ်ကောင်းငယ်ကတကောကိုမခံပြိတိုင်အောင်ဂျေရုဆလင်ကစောင့်နေကြလို့ဆိုတာအဲ့ဒီမဿဲမာကုလုကာယောဟန်တမန်တော်အဲ့ဒါဟိုလီစပီရစ်ဘပ်တိဇမ်ယောဟန်ကိုယ်တိုင်ပြောတယ်နော်ငါဟာနောင်တအဖို့သင်တို့ကိုဗတ္တိဇာရင်းနှီးချင်းခံတယ်ငါနောက်ကြွလာတဲ့သူဟာသူ့ရဲ့ခြေနှင်းတော့ကျိုးမှငုံဖြေဖို့မတန်ဘူးတဲ့ထိုသူဟာရောက်လာတဲ့အခါသင်တို့ကိုတန်ရှင်သောဝိညာဉ်နဲ့၎င်းမိနဲ့၎င်းဗတ္တိဇာပြီးမယ်ဆိုတာမဿဲမာကုလုကာယောဟန်တမန်တော်တိရှိတိနော်ဆိုတော့ဒီညကိုအဲ့ဒီအကြောင်းကျွန်တော်ပြောသွားမယ်ဒါမနစ်ကတည်းကဘုရားသခင်ကနိုးစော်ထားတာအဲ့နဲ့ကိုလူတွေကကြည့်လိုက်တာဘယ်သူမှအနာယောဂငြိမ်းတာလည်းမတွေ့လွတ်မြောက်တာလည်းမတွေ့ဝိညာဉ်တိုက်ပွဲအောင်တာလည်းမတွေ့အဲ့ဒါတွေပဲထပ်ခါတလဲလဲပြောနေတာနဲ့ Holy Spirit Baptism ကိုမသွားအောင်အဲ့မနစ်က KJ's Ministry ကဓမ္မနာမာရိုနာတို့လာတဲ့အခါကျတော့အဲ့ဒီ Holy Spirit Baptism ကိုပဲ
ပြောသွားတာပဲတောင်းသွားတာပဲအဲ့တော့ကဲ2019ကတော့များများပြောတော့မယ်နော်အဲ့တော့ကျွန်တော်တို့အခုကြည့်အောင်ဖေရှားရ28 17 17ကိုကျွန်တော်ဖတ်ရအောင်ဘယ်လိုရေးထားလဲဖေရှားရ28နော်စက်တစနစ်မှာအကယ်စင်စစ်စကားမပြီသောနှုတ်ရိုင်းသောရှာနှင့်ဤလူမျိုးကိုမိန်တော်မူလိမ့်မည်ဤသို့ပြုလင်ငြိမ်ဝတ်လိမ့်မည်ပင်မသောသူတို့သည်ငြိမ်ဝတ်ကြစေဤသို့ပြုလင်သက်သာလိမ့်မည်ဟုမိန်တော်မူတော်လဲသူတို့သည်နားမထောင်ကြအဲသူတို့သည်နားမထောင်ကြဆိုတဲ့အတိုင်းပဲနားကိုမထောင်ကြဘုရားဘလို့ပြောမလဲမပြီးသောနှုတ်ရိုင်းသောရှာနဲ့သူသူတို့ကိုငါပြောမယ်မပြီးသောတို့ရိုင်းသောရှာဆိုဘလို့ထွက်လာမလဲအတန်ကဘာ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 ကြာကြာအဲ့လိုပဲထွက်လာမှာပေါ့ငါအာကြီးအတန်ပဲထွက်လာမှာပေါ့မပြီးသောနှုတ်လေရိုင်းသောရှာလေခမရတားယဉ်ကျေးခြင်းနဲ့ခမရတားလှပခြင်းတွေတဲ့ဆိုရင်ဒီအခြားသောဘာသာစကားဘလို့လှုပ်ထွက်တော့မပီသောနှုတ်ရိုင်းသောရှာနဲ့ငါပြောမယ်တဲ့ဖခင်ကအဲ့ဒါတာဥအတာကတိုးတဲ့အဲ့ဒါစအုပ်အစခိုင်းတဲ့ငါအာကြီးရဲ့စကားတဲ့အဲ့ဒါဟိုအာသထန်းတဲ့ရှာစကားတဲ့ရှာစကားအဲ့ဒါနဲ့ငါပြောမယ်တဲ့ကြည့်စမ်းထိုသို့ပြုလင်ငြိမ်ကိုလိမ့်မယ်အဲ့ခင်ဗျားအခြားသောဘာသာတရားနဲ့ပြောညီဖို့မယ်တဲ့ခင်ဗျားအခုမညီမို့ကြီးဖြစ်နေတယ်လောကမှာအရေးကြီးဆုံးကဘာလဲဆိုရင်ညီသက်ခြင်းပဲအခုလောကမှာအရေးကြီးဆုံးကဘာလဲမေးကြည့်လေဘယ်သူကဘာပြောငွေဘောကငွေအရေးကြီးဆုံးပဲဟာဟာဟာငွေကအရေးကြီးဆုံးပညာကနိုင်ငံရေးကောင်းရင်အကုန်ကောင်းဟမ်ဒါနဲ့အဲ့လူတွေအားလုံးညီသက်ခြင်းမရှိရင်ကိုယ့်ကိုယ်ကိုဆူဆိုက်လုပ်တဲ့လူတွေကြီးပဲမီလီယံနာဘီလီယံနာထရီလီယံနာလဲကိုကိုစုဆိုင်လောက်တာဘာကြောင့်လဲငြိမ့်သက်ခြင်းမရှိလို့ကဘာကျော်ရုပ်ရှင်မဲသမီးကြီးမာရီလင်မွန်ရိုးဆိုတာအလှပြင်မအလှပြင်မမီလီယံနာဘီလီယံနာထရီလီယံနာတထေးမာကြီးဘာကြောင့်သူ့ကိုသူစုဆိုင်လောက်တာလဲလိုက်တယ်ငြိမ့်သက်ခြင်းမရှိလို့အရက်နဲ့မူရင်းစေဝါနဲ့အပျော်ပါနဲ့ဘယ်လိုပဲဖြစ်ဖြစ်ဖြစ်လို့မရတဲ့လူဝိညာဉ်တကယ်လို့သာမာရီလင်မူရောကယေရှုခရစ်ကိုသူ့ကယ်တင်ပိုင်ရှင်နဲ့လက်ခံယုံကြည်မယ်ဆိုရင်သူ့ဟာပေါ်ရအလောက်ကြီးအယုတ်မဆိုးငြိမ်သက်ခြင်းမရှိလို့ကိုယ့်ကိုယ်ကိုဆူဆိုက်လုပ်လိုက်တာအခုကြင်မပီသောတို့ရိုင်းသောဆရာနဲ့ငါပြောမယ်တဲ့တန်ရှင်သောဝိညာဉ်တော်ကသင်တို့နဲ့ရှာကိုသုံးပြီးတော့မပီသောတို့ရိုင်းသောဆရာနဲ့ဟိုးမှာယေရှုကိုဆုတောင်းပါအဲ့လိုစုတော်ဝင်ငြိမ်ဝတ်မယ်တဲ့ကျွန်တော်မိသားစုတွေငြိမ်ဝတ်မယ်ကျွန်တော်လူမျိုးတွေငြိမ်ဝတ်မယ်ကျွန်တော်နိုင်ငံကြီးငြိမ်ဝတ်မယ်အခုကသမာကျမ်းစာကိုကန်ထားတဲ့လူကမငြိမ်ဝတ်တော့ကျန်တဲ့လူကတော့ကျွန်းပြားကုန်ပြီပေါ့ထို့သို့ပြုလေငြိမ်ဝတ်လိုက်မယ်လို့သူကပြောထားတယ်ပင်မသောသူတို့သည်ငြိမ်ဝတ်ကြစေလူကပင်မနေတာပဲမနဲ့ကလေးကပြေးသွားနေတာမနဲ့အာယုံဦးတဲ့ကဖယားနဲ့တောင်ချိတ်ဆက်မယူနိုင်ဘူးခရိယံနဲ့ပြာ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 နဲ့ဆင်းချသွားတဲ့ညမိုးချုပ်ပြာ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 နဲ့အိမ်ပြန်တက်လာတဲ့ဘာမှမငြိမ်ဘူးငြိမ်သက်ခြင်းဘာမှမရှိဘူးလောကီရဲ့စာရန်ရဲ့လှဲ့ကွက်ထဲမှာစာရန်ကကစားနေတဲ့ကစားကွက်ထဲမှာရှာထွက်နေတာယုံကြည်ဘူးလေအဲ့ဒီငြိမ်ဝတ်ခြင်းရအောင်ဘယ်လိုလုပ်မလဲဆိုတော့ကျမ်းစာထဲမှာပါတယ်မပီသောနှုတ်ရိုင်းသောရှာနဲ့ငါပြောလိုက်ရင်မင်းငြိမ်ဝတ်မယ်ထို့သို့ပြုလဲသက်သာလိမ့်မယ်တဲ့နော်ထို့သို့မိန်တော်မူသောထို့သို့ပြုလဲသက်သာလိမ့်မည်ဟုမိန်တော်မူသောလဲသူတို့သည်နားမထောင်ကြအဲ့လိုများခမရအသိန်းတော်ထဲမှာဟလာမပီသောနှုတ်ရိုင်းသောရှာနဲ့တာတာကြကြပြလှုပ်လို့ရှိဘာကောင်းနေလဲกว่าဟမ်အိန္ဒိယမရှိသိက္ခာမရှိဘာအတန်နေလဲกว่าဒီမှာမပီသောနှုတ်ရိုင်းသောစာရှာဆိုတာခမရသချင်းဆိုပြလို့လားမပီသောနှုတ်ရိုင်းသောရှာတာဥအတာကတိုးဟဲ့လားစအုပ်အစခိုင်းဆိုတာငါအာကြီးအတန်ထွက်လာမယ်လို့ပြောတဲ့ဟာလေအဲ့ဒါဟေရှာယ28 28
ဆက်တေဆက်နေတဲ့အကြောင်းပြတေကောဆက်လေး 21 Nama thangjahu thawara phaya mai lo mu yi de. Da ja mo khmyar lo acha do ba da saka ma thwet de khare ya a lo ha phaya saka na ma thong na lu ri phit de lo pyo yin. Lo mla. Di cham ba dai. Pe lo mla. So do le tu lo di na saka wo na ma thong jahu thawara phaya pyo de. Thawara phaya ga na ma thong sei chan la na thong sei chan la. Na thong sei chan da ma pi do nu yai do sha ne. အဲဒါကဝိညာဉ်ကပြောခြင်းချီးမွမ်းခြင်းနေတာအဲ့တော့အခြားသောသဘာဝတော်တို့အခြားသဘာဝတော်ရှာနေထူထူတို့ကိုငါပြောမယ်ဒီလိုနဲ့နဲ့တဲ့သုံးသင်ချက်တွေဟာဒီကောင်းလိုင်းဟာဘယ်လိုမှလက်မခံနိုင်ဒီခေတ်သက်ပါရိရှဲတွေဟာဘယ်တော့မှလက်မခံဘူးဒါတွေဟာဝိညာဉ်နဲ့သွားမှလိုင်းနေဖြစ်တယ်ဒါတွေဟာဝိညာဉ်လိုင်းတကူလိုင်းနေဖြစ်တယ် ခင်ဗျာရှောလူကောင်းလိုက်တဆေးစားဆိုတာကတော့ဘဲမှာခကြီးမရဘူးဒါဘယ်လို့မှသူနားမလည်နိုင်ဘူးဟိုဟေရှာယပြောတဲ့စကားကဒီမှာတမန်တော်ရှင်ပေါ်လူကပြန်ပြောပြီအခြားသဘာဝတော်တို့အခြားသဘာဝတော်ရှာနေသူတို့ကိုငါပြောမယ်သူတို့ကနားမထောင်ကြဘူးခင်ဗျာဘုရားစကားနားမထောင်တော့သူဖြစ်ကြလားနားထောင်တော့သူဖြစ်ကြလားနားထောင်တော့သူဖြစ်ကြအခြားသဘာဝတော်တို့ရိုင်းတော့ရှာနေသူတို့ကိုငါပြောရင်ခင်ဗျာပြောလိုက်ခင်ဗျာနှ
ဒါမှလည်း20ရာစုခရစ်ယာန်ကတော့အရှုံးပေါ်ပြီပါရိရှဲကျွေးထားတဲ့တဆေးတွေနဲ့ဘာမှထွက်မလားပါဇက်ထဲကအနုလက္ခဏာနဲ့ကျိန်ဆဲတဲ့စကားတွေပဲထွက်လာမပီသောနှုတ်ရိုင်းသောရှာနဲ့မထွက်ပဲနဲ့လူတွေကိုကျိန်ဆဲတဲ့စကားတွေပဲထွက်နေတစ်ချိန်လုံးညင်းညူတဲ့စကားတွေပဲထွက်နေအဲ့ဒီ20ရာစုခရစ်ယာန်အသက်ခံရခသစ်ပါရိရှဲတွေတဆေးကျွေးထွက်လိုက်အကြောင်း21ရာစုလူငယ်တွေဒီကနေ့19နှစ်ရှိသွားပြီ2019ဖြစ်သောကြောင့်19နှစ်သားသမီးတွေ19နှစ်လူပြိုအပြိုလေးတွေအကုန်လုံးအခြားသဘာဝသောလူမပီသောလူရိုင်းသောရှာနဲ့ဘုရားသခင်ကိုပြန်ချီးမွမ်းလိုက်မယ်21ရာစုလူငယ်တွေဒီဝိညာဉ်လိုက်တကူလိုက်ထဲမှာဝါလာပြီးတော့ကဘာကြီးကိုမှောက်လံပြီးတော့အလင်းပေးလိုက်မယ်ဟာလေလုယာအဲ့တော့ဒီနေရာမှာဒီကောဆယ်လေးကိုကျွန်တော်တို့ဆက်ပြီးတော့တခါလဲပြောလိုက်မယ်ဒီကောဆယ်လေးကိုခင်ဗျားဖွင့်လိုက်နော်ဒီကောဆယ်လေးကိုခင်ဗျားဖွင့်လိုက်လို့ရှိရင်ဘာတွေ့ရမလဲအဲ့မှာအငယ်နှစ်လောက်မှာနော်ဒီကောဆယ်လေးအငယ်နှစ်လောက်မှာအခြားဘာသာစကားပြောသောသူကလူတို့အားမပြောဖရာသခင်အားပြောဤဆိုတဲ့ဟာတွေ့လိုက်မယ်နော်အင်းဟုတ်ပြီပြလာအတကဘာလုံးကြည့်နေရတာဒါနှုတ်ကပတ်တော်ဒီအချိန်ကမှလာပြီးတော့အမျိုးစလို့မရဘူးဒါလိုက်လို့မလို့ပြောရပြီလားနော်အဲ့တော့တိကောဆက်လေးအငယ်နှစ်မှာနော်အကြောင်းမူကားအခြားသောဘာသာစကားအဖြစ်ပြောသောသူသည်လူတို့အားမပြောဘုရားသခင်အားပြော၏သူ၏စကားကိုအပေသူများနားမလဲနေနေသောအရာတို့ကိုဝိညာဉ်တော်အဖြစ်ပြော၏အာမင်အားပါလေဒီတော်ဆက်လေးအငယ်နှစ်မှာဟုတ်ပြီလားအခြားသောဘာသာစကားပြောသောသူသည်လူတို့ကမပြောဘူးလေဘုသူ့ကိုပြောလဲဘုရားသခင်ကိုပြောတယ်လေဒီမှာမပြီးတော့သူရိုင်းသောဆရာနဲ့ဘုရားသခင်ဆိုသူ့စကားကိုအပေသူများနားမလဲနဲ့နေသောအရာကိုဝိညာဉ်တော်အဖြစ်ပြော၏ဟာလေလုယာဘလောက်ကောင်းလဲကြာခင်ဗျာလောကမှာရန်သူဝိုင်းဝိုင်းလည်နေတဲ့နိုင်ငံရန်သူဝိုင်းဝိုင်းလည်နေတဲ့ရပ်ကွက်မှာခင်ဗျာနေတာခင်ဗျာဖယားနဲ့အဆက်အသွယ်ယူပြီးတော့ဟာလာတခါရက်ကိုဘက်ထရီအားသွင်းဟာလာကိုတီဆောက်ဖို့တန်ရှင်သောဝိညာဉ်တော်နဲ့ယေရှုနဲ့ဆက်သွယ်နေတဲ့လမ်းကြောင်းလေးတစ်ခုခင်ဗျာရထားရင်အဲ့ဒါရွှေတွင်းစိတ်တွင်းနဲ့တောင်မှပူတန်ဖို့ရှိပြီ
Boago te iau ne canema. Da da ba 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 siri da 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 siri di di. Să doar jile. Dar naibii ora au să gămini la voi căre ma da. Pii da ne caia bateria apie. Coco co ti sau da. Aie jau aie jamba iau la se pion. Agu aie ma te coșele ne biro badu iam. Aie ma jena pion doamă no. Anelima. Achado pada saga phin pyo do tu yi ko go da ti sao i pro pe pyo do tu mu ga a the do go ti sao i pen do shi ta mya di achado pada saga pyo se chin ga nga alu shi i da mne le o be a yin pyan sin sa ma achado pada saga a phin pyo do tu yi ko go da ti sao i nge le hala sa le nge le ko go ti sao le ไก่ไข่ได้ลูกเนี่ยบลูไต่เลยเตียไอ้จ้างบักกูจี้ไปแล้วกูกูดีสอดแล้วตะโกก้องนี่บากว่าผมมาอะเถนโนดีสอดล่ะปูก้องน่ะบ่เด้อปรอเฟ่ปิ่ล่ะปูก้องน่ะบ่เด้อตะเกเรนจ้ะตัวปรอเฟ่เลยยุ่งในหลุมหมดไก่เนี่ยตัวอาจารย์ต้องบาตะสกาอูไต่ชินเนาะปรอเฟ่ยุ่งดูยุ่งดูหลุมหลุมบาหลุมเนี่ยไล่ตะซี้จุยอ่ะกูกูกูดีสอดล่ะตะโกก้องต้องมานี่เว้ยกว่า ไอ้หลุตะลวยไอ้เป็ดอยู่ล่ะตะเกเรอะไอ้อดิษฐ์เนี่ยไอ้หลุหมูลูหาอ้าไม่ไงไหนมุล่ะสิทธิ์ไม่เป็ดไหนมุล่ะวันมะเนไหนมุล่ะลูบัวมาอาชีนี่ตะคุกๆมาเนาะฉีกုံเล็บปั้นมาจะมุล่ะไอ้แล้วสู้เค้าเนี่ยอ้าเปลี่ยนต้วมบ่มุลูล่ะแบตเตอรี่โอตะลุงเค้าเนี่ยอะล่ะมีจองนี่เนี่ยฉိတ်ท่าดามีจองแล้วไม่เล่นหรอกไอ้แบตเตอรี่โอลุกไล่ออกล่ะบดุอ่ะลุกไปโหล่ะ เปลี่ยนแล้วอ้าต้นน่ะหมอบูล่ะเอ้อเลยเวเจริญรู้แล้วอ้าเองกုံค้านได้คําว่าอ้าเปลี่ยนต้วมบ่ด้วยอัจฉาทอบาตาสกาเนี่ยกูกูกูเปลี่ยนตีสอดตาฮาเลลูยาตูตะบ้าโกตั้วตีสอดแม่หลูหากูกูกูอะเยตีสอดบ่มรู้ล่ะกูกูกูอะเยตีสอดบ่รู้แหละกูกูกูตีสอดยามมาไม่ได้อหมุดอซองหาเด้ตูบดุกูเมียตั้วตีสอดอู้มาแล ไอ้สกานครงยกจะพูดเนี่ยย้ายตะหลุนาเด้อกูว่าตูเหมียวตั้วตีสอดมาเลยตูเหมียวไม่ตีสอดเคยมากกูกูตีสอดบ่มรู้ล่ะกูว่าอาไม่ใช่เว้ยนะตูเหมียวตั้วดัมมี่หวายนี่แหละมะเล่ตะเล้งเนี่ยตั้วโทปะนี่รู้บดุว่าเมียนมาแหละดัมมี่โทยเทยเนี่ยอ๋อพวกอ๋อล่ะอาอี้ต้นหน้ามาบ่กูกูกู ตีสอดยามมันไม่ได้อหมุดอซองตูบดุอเหมียตั้วตีสอดออกมาเลยไอ้อย่างพวกเค้าอาชาทอบาตาสกาเนี่ยเค้าอามะตวินตัดไปยินเค้าก้าวไล่คิดติบาริเสร็จมาเว้ยเว้ยมาขยี้ไม่อยากบ่ทีนี้โนจ้าได้နိုင်ငံนี่ตั้วเล่ลาจิ๋วโนจ้าได้คฤหยันนี่ตั้วจิ๋วกบ่าจอกัตติบีมาฮ้อနေได้หลูတွေရဲ့ဟော အခုဟာမှာဖေ့စ်ဘွတ်ထဲမှာပင်နေဟင်းလို့ဟလာမာရူနာရူတို့လာနေလားတစ်ချေလုံးအခြားသောဘာသာစကားတွေပဲစတာပဲအာရာဘာဘာတာတာဘာတာတာတာနဲ့အဲ့ဒါနဲ့ပဲစပြီးတော့မှနောက်ကိုဆုတောင်းကျင်တာကိုဆက်ဆုတောင်းသွားတယ်အဲကြောင့် ID ဖြစ်ဆိုတာလေဘုရားသခင်ရဲ့တနာဂယုနာခစ်လို့ခေါ်တယ် ID ခစ်ပြီးဘုရားသခင်ရဲ့တနာခြင်းဂယုနာအလွန်ရှိတော့ခစ်တဲ့ခစ်ဖြစ်တယ် အကုန်လုံးသခိုးကသခိုးငလေရငလေတမရတမရပါရိရှေယပါရိရှေကောင်းလိုင်းကကောင်းလိုင်းဝိညာဉ်လိုင်းကဝိညာဉ်လိုင်းတကိုးလိုင်းကတကိုးလိုင်းအကုန်လူတွေကတခါတည်းသိကြလားဟာလေလုယာပဲအခုကလူတွေကပြောင်းလဲဆာငါနေတော့ငှက်ကလေးလိုပါဇက်လေးကဟထားငှက်ကလေးပါဇက်ဟထားတယ်လေခင်ဗျားအဲ့ဒါအစာထည့်ရင်လဲသူစားမှာပဲကြောက်ခဲထည့်ရင်လဲစားမှာပဲ ໂອຈັດຊີຕົງເລແທ້ແຫຼະສ້າມາເວໂຕວ່າບໍດະກິຫ້າຖ້າອະກູວ່າໂຕມຽມາປີມາອဲ့ລູຜິດແຫຼະບະຊາລີຫ້າຖ້າແດບໍດະກິເລດີຊောက်ແທ້ແດອາວົງບໍໂກຢ່າງດີໂອຜິດກູວິນຍານລາຍອົງເດຊາມາແທ້ຜູ້ວິນຍານດຸດຍາອຈິນເຕມູພໍປ່ຽນເລຍາມແອ່ນາບັດນິອະເສັ້ນແມ່ປີ້ຫຍັງເຕຍາກູນະເສດລຸມຍາມແອ່ນາບັດນິອະເສັ້ນແມ່ກູ
ိုစိတ်ဝိညာဉ်သုံးပါးလွတ်မြောက်သွားပြီတာနဲ့ Holy Spirit ဗတ္တိဇံမယ်အဲ့ဒါအခု60နှစ်ဆက်သုံးမှာအဲ့ဒီအတိုင်းပဲပြောတယ်အဲ့ဒီအဆင့်3ဆင့်ဟာနိုးစို့တငယ်ကနေလူမျိုးတို့ကိုတက်မဲ့အဆင့်အဲ့ဒီအဆင့်3ဆင့်ကိုမကျော်ပဲနဲ့ခင်ဗျာဝိလေကြောင့်ပါလှုပ်လို့ဘဲမှခရီးမရောက်ဒါကြောင့်ဝိဆရာယူဒတန်လာလို့နှစ်နေရာကျော်လဲဘာရောက်မှမပေါ့ဖြစ်နေအဲဲတော်တွေကပို့ပြီးတော့ကင်ဆာလေးအယူးတွေတိုးလာရန်သူအပန်းမှပြန်လဲတိုက်ခိုက်လို့မရရန်သူတိုက်ခိုက်တာကဘယ်မရှိမလားဂုံးခံနေအဲ့အဆင့်ပဲရှိတယ်။ဒါကြောင့်လဲတကိုးမဲ့အဲ့ဒီ Holy Spirit ဘတ်တီတာတန်ရှင်သောဝိညာဉ်တော်နှစ်ချင်းအဲ့ဒီ Holy Spirit ဘတ်တီဇံကနေရတဲ့ Supernatural Power တဘာဝလွန်တကိုးကနေဒုံချင်းဒုံခွင်းရမှာ။နတ်ဆိုးရဲ့တကိုးအမောင်တကိုးကိုတန်ရှင်သောဝိညာဉ်တော်တကိုးနဲ့ခွင်းရမှာ power to power နတ်ဆိုးကမာနပြစ်ခတ်တဲ့နတ်ဆိုးကခင်ဗျာနှာခေါင်းကိုပြစ်လိုက်ခင်ဗျာနှာတရှိရှိနဲ့ထွက်လာတယ် through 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 နဲ့ယေရှုနာမနဲ့ပျောက်ယေရှုတောင်ကျတော်ကြောင့်ပျောက်တန်ရှင်သောဝိညာဉ်တော်ကုသပေးတကိုးနဲ့တို့ထိပါဘေဒရာရေကမှာရေလုတ်တဲ့ကောင်းကင်တမန်ကြီးကုသပေးပါဘသူပြောလဲလူကပြောဗမီတုံးဗမီတုံးတက်ဘလက်ပါပါလေးနဲ့ကိုကချတာတက်ခနဲ့ပါပါသူကပါလဲတက်ဘလက်ပါပါမာနာပြေကတဲ့မီးဆက်လက်နဲ့ကောင်းပြေတော့ကောင်းကြိုက်သွားတယ်ယေရှုနာမနဲ့ထွက်ကောင်းကြတယ်မှာကုသပေးပါဟာလေလုယာနေပြစ်ထားတဲ့များတွေယေရှုနာမနဲ့ဆွဲထုတ်ပြီးတံပြောင်ပြီးနစ်စေတော့ပြန်ပြစ်လိုက်ဦးမှာယေရှုပြားတန်ကျက်တော့ကြောင့်အနာရောဂါပြောက်ပြီးဘယ်သူလုံးလဲတုံတွင်ချက်ရှိတာကောင်းကြိုက်ပြောက်စေကံကပြောင်းစီတက်ဘလက်ပါပါတော့အကျင့်ပါနေမာနာပြေခါတဲ့မီးဆက်လက်နဲ့ဘိုက်ကိုပြည့်တယ်ဒီမှာဘိုက်အောင်သွားတယ်ယေရှုနာမနဲ့တော်ယေရှုနာမနဲ့ဆွတ်ထုတ်တယ်ကောင်းကင်တမန်ကြီးခုပေးပါယေရှုပြတဲ့ကြက်တော့ရောအနာရောဂါပျောက်တယ်ဘုသူပြောတယ်ဂျဲလက်မဲဂျဲလက်မဲဂျဲလက်မဲနဲ့ဘောကပြစ်တာမီးဆက်လက်နဲ့ပြစ်တာအစ္စရေးယောင်ကြီးနဲ့ပြစ်တာခမားကတက်ဘလက်ပါဝါနဲ့ပြန်ချီတယ်ဘယ်မှာလဲဒုံချင်းဒုံခွင်းလာ power to power ဘယ်လိုလုပ်မှာခမားကုဒတိဒုံချင်းဒုံမခွင်းတတ်သေးဘူးအမောင်တကိုးကိုတန်ရှင်းသောဝိညာဉ်တော်တကိုးနဲ့ခြေရမယ်အဲကြောင့်ကိုခမားတကိုးမဲ့ခရိယာမဖြစ်ရပါမည်အကြောင်းတန်ရှင်းသောဝိညာဉ်တော်နှစ်ချင်းခံရမယ်အခုကယောဟန်ရဲ့နှစ်ချင်းပဲသိတယ်ရေနှစ်ချင်းပဲသိတယ်ရေနှစ်ချင်းအရေးမကြည့်ဘူးလားအရေးကြီးတယ်လေအရေးကြီးလို့ဒီကနေ့ထိကျွန်တော်ရေနှစ်ချင်းခံတာပေါ့ဘယ်အောင်ဆရာပေးတဲ့ရေနှစ်ချင်းအရေးကြီးတယ်ဆိုရင်ယေရှုကိုယ်တိုင်ကြွလာပြီးတော့မိတ်ဆွေကိုသူ့ရဲ့တန်ရှင်တော်ဝိညာဉ်တော်ဘိသိက်တကိုယ်ထဲမှာခမည်းရဲ့ဝိညာဉ်ကိုနှစ်မဲ့ဆိုရင်ဘယ်လောက်ကောင်းမလဲဆိုတာစဉ်းစားမိရတာနှစ်ချင်းနှစ်ချင်းနှစ်ချင်းရေနှစ်ချင်းပဲသိတယ်အဲ့ကျွန်တော်ဝိညာဉ်တော်နှစ်ချင်းမသိရင်ခင်ဗျာတကူမရဘူးအဲ့ဒါကျွန်တော်ဘယ်လိုဥပမာပဲခင်ဗျာနှစ်ချင်းရေနှစ်ချင်းလောက်သိတိုင်းခင်ဗျာပဏရှိပြီးတော့ကြည်စံမရှိတဲ့လူပဲအဲ့ပဏကြီးနဲ့လိုက်ချောင်းနေတာအကြောင်းသိတဲ့လူကမကြောက်ဘူးစာတန်းကလည်းကြီးနေတာအဲ့ပဏကြီးကင်တာဘာဘာအထဲထဲမှာဘာကြည်စံမှမရှိဘူးအပေါက်တော့ပိတ်နေပြီတကူကသာရှင်တော်ဝိညာဉ်တော်ကြီးလာတာဒိုင်နမိုက်တကောအသင်ရှင်တော်ဝိညာဉ်တော်ဆီရလာတာ။ခင်ဗျာရေနှစ်ချင်းကိုသိပ်ကြိုက်ရင်သာရှင်တော်ဝိညာဉ်တော်ပိသိက်တကောထဲမှာနှစ်တဲ့နှစ်ချင်းကိုตา၍ပို၍ခင်ဗျာချေရမှာပို၍နှစ်တရမှာ။ငါရေနှစ်ပြီးလို့ရှင်သာရှင်တော်ဝိညာဉ်တော်ပိသိက်တကောထဲမှာနှစ်ရအောင်မယ်။မင်းတို့ဆရာလူငေါ့နှစ်ပြီးလို့ရှင်ယေရှုကိုယ်တိုင်လာပြီးတော့နှစ်အောင်မယ်။ဘလောက်ကောင်းတဲ့တန်ရှင်သောဝိညာဉ်တော်နှစ်ချင်။တေကောဆယ်လီကိုဆက်ပြောမယ်လေးယောက်သွားပြီ။ကိုကိုကိုတီဆောက်ရမှာမသိတဲ့အမှုတော်ဆောင်သူဘုသူ့ကိုသွားတီဆောက်မှာလေ။အဝီလေးပြီးတော့ကျွန်တော်ကြော်ကြော်ပြီးဖတ်သွားမှာလေ။နော်။ကြော်ကြော်ပြီးဖတ်သွားမယ်။အဲ့တေကောဆယ်လီထဲမှာအမတန်မှဟာလားဒီအခြားသောဘာသာစကားနဲ့ပတ်သက်ပြီးတော့ပြောထားတဲ့အားရရှိတယ်အဲ့ဒါအင်မတန်မှဟောရတယ်
အဘိဓုရလေးပြီးတော့ငားတော့ငားပြီးတော့တော့6 6ကိုကြည့်6မှာပါပြောထားတယ်ဒီကိုတော့ငားဒီသေတို့ရှိရတော့လာရေးအချမ်းတော့ပါတော့ကံအဲဘုဘုနေဦးပြီးကောက်14အငယ်2မှာပါလေအကြောင်းမူကားအချမ်းတော့ပါတော့ကံပြောတော့သူဒီသူကိုပြောရတယ်โอเคအခုကျွန်တော်ငားကိုဖတ်မယ်ငားငားအခန်းငယ်ငားသင်တို့ရှိသမျှဘီအခြားသောဘာသာစကားအဖြစ်ပြောစေခြင်းကငါလိုရှိ၏အရာဘက်သင်တို့ရှိသမျှဘီအားလုံးတယောက်မကြံတမန်တော်ရှင်ပေါလုကကောရိန္သုအသင်းတော်လာပြောနေတာညီအကိုတို့သင်တို့ရှိသမျှဘီအခြားသောဘာသာစကားနဲ့ပြောစေခြင်းကငါလိုရှိတယ်ဒီကနေ့ခင်ဗျားတို့အဲ့ဒါ grace မြန်မာအသင်းတော်မဟုတ်ဘူးအခု YouTube ကိုကြည့်တဲ့ခရိယာတကဘာလုံးကခရိယာကိုတမန်တော်ရှင်ပေါလုပြောတဲ့စကားနဲ့ပြောမယ်သင်တို့ရှိသမျှတကဘာလုံးသင်တို့ရှိသမျှမြန်မာတပြည်လုံးအခြားသောဘာသာစကားနဲ့ပြောခြင်းဟာငါအလိုရှိတယ် hallelujah ပြောကိုပြောရမယ်တမန်တော်ရှင်ပေါလုရေးတဲ့ဩဝါဒစာတွေရှိယေရှုနောက်တကောက်ကောက်လိုက်တယ်ပေတိယောဟန်မှာရေးထားတာကြည့်တမျက်နာလောက်ပဲရေးတယ်ခေယောဟန်ဩဝါဒစာပထမဆုံးဒုတိယဆုံးပေတိပထမဆုံးဒုတိယဆုံးအဲ့ဒီယောဟန်တို့ပေတိတို့ရေးတဲ့စာအကုန်လုံးပေါ့ပေါလုရဲ့ဟိုဩဝါဒတစ်ခုစာတော့မရှိဘူးပေါလုရေးလိုက်တဲ့ဩဝါဒစာတခါတဲ့ဓမ္မသစ်တစ်ဝက်လောက်ကိုရေးလိုက်တာသူကသိလို့အခုကိကော14အခန်းငယ်5မှာသင်တို့ရှိသမျှသည်အခြားသောဘာသာစကားအဖြစ်ပြောခြင်းကငါအလိုရှိ၏ဟာလေလုယာဒီကနေ့လည်းခင်ဗျားတို့တကဘာလုံးဒီကနေ့ပြောလိုက်မှာခစ်တဲ့တမန်တော်ရှင်ပေါလုရဲ့စကားအတိုင်းခင်ဗျားတို့တကဘာလုံးယုံကြည်သူအားလုံးသည်အခြားသောဘာသာစကားအဖြစ်ပြောခြင်းကငါအလိုရှိ၏သင်ပြောကိုပြောရမယ်ဘယ်ထဲမှာသင်ရှင်းသောဝိညာဉ်တော်အမှန်တကယ်ရှိရင်တဲ့ရှာနဲ့နှုတ်တွေကထွက်ကိုထွက်လာလိမ့်မယ်။အဲ့တဲ့ထဲမှာနတ်ဆိုးကြီးဝင်နေအမွေကနတ်ဆိုးကြီးဝင်နေတော့ဝတ်ယူပြန်နတ်ဆိုးတို့ကိလေသာညှဉ်းယူတဲ့နတ်ဆိုးတို့လူသားဝိညာဉ်တို့အဲ့ဒီအမွေကနတ်ဆိုးကြီးရှိနေရင်တော့ထွက်လာစရာအကြောင်းမရှိဘူး။အဲ့ကြောင့်လွတ်မြောက်ခြင်း deliverance သင်ရှင်းခြင်းလုပ်ပါလို့ပြောတာအဲ့ဒါဟုတ်ပြီအဲ့ဒါဆိုအခုကျွန်တော်တို့ငားပြီးတော့ဘယ်လိုသွားမလဲငားပြီးတော့ကြော်သွားမလားအဲ့မှာပြောလိုက်လို့ရှိရင်အများကြီးဟိုအချိန်ကြာသွားမှာအဲ့ဒါကြောင့်ဟိုဒီနေရာမှာတခုရှိသေးတယ်အသင်းတော်နဲ့ခြားသောဘာသာစကားပြောတယ်ဆိုရယ်နော်ရထားတော့14ကိုကြော်ပါ14အဘယ်ကြောင့်ဒီခုမူကအခြားသောဘာသာစကားအဖြစ်ငါဆုတောင်းလေငါစိတ်နှလုံးငါဝိညာဉ်ဆုတောင်းတော်လေငါဉာဏ်သည်အကျိုးကိုမပေးသို့ဖြင့်လေအဘယ်သို့ပြုရမည်နိစိတ်နှလုံးဆိုတာအဲ့ဒါစိတ်ဝိညာဉ်ကိုပြောတာနော်ဝိညာဉ်ကိုပြောတာနော်စိတ်နှလုံးနဲ့၎င်းဉာဏ်နဲ့၎င်းသုဒာမင်းစိတ်နှလုံးနဲ့၎င်းဉာဏ်နဲ့၎င်းသိဆိုရမယ်စကားပြောတဲ့အခါမှာစကားပြောတဲ့ဦးနောက်ကအလုတ်လုတ်အခုပြောတဲ့စကားပြောတဲ့ဟာဦးနောက်ကအလုတ်လုတ်အခြားသောဘာသာစကားနဲ့ပြောတဲ့ကဒီဦးနောက်ကအလုတ်မလုတ်တော့အဟောတဲ့သိကောင်းတယ်ဦးနောက်ပါတကူကြီးကစမ်းသတ်ဒီအခြားသောဘာသာစကားပြောတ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 ာပြောနေတယ်ထွက်နေတာဘာလို့ဒီဟာဒီစကားပါလို့လာရက်လူပြောတဲ့စကားဆိုဒီဦးနောက်ကအလုံးလုံးဝိညာဉ်တော်လည်းပြောမလုံးလုံးဝိညာဉ်တော်ပြောတာလေသူနဲ့မှမဆိုင်တာသူပဲလုံးလုံးတိလုံးနဲ့နဲတဲ့ခြားသောဘာသာစကားကိုတောပြောတောင်ပြောတယ်တိလူဘာသာနဲ့ကိုယ်ဆဲတယ်အဲ့ဒါဖြစ်နိုင်တယ်အထဲတွေကနတ်ဆိုးဝိညာဉ်ဆိုးမလုံးမမြောက်တဲ့လူတွေထွက်ထွက်လာတာအဲ့ဒါနတ်ဆိုးစကားတွေထွက်ထွက်လာတယ်အဲ့ဒါကိုရှားစကားလို့ခေါ်ပြောမှဆိုသူတို့လည်းအာသခံမှာနတ်နဲ့ဆက်တော်တဲ့စကား
dar ne camia uimin gauza pe a pieme do da na su thot de saka la tan shin do uimin no thot de saka la ma ti nai mu la uimin lai so de lo ba pu da ba satama ayun so la khaya lu yu ba yun mien ne khaya tan shin do uimin pe de yu ba yun ne na su pe de yu ba yun na myo thot la da ba atan no ja na myo ja da ba khaya sa ran ye saka le ja ne ye tan shin do uimin no saka le ja ne da ga uimin gauza ma pai cha pe ya ma de အဲ့တော့ခင်ဗျာကြောက်နေလို့ဘယ်ရမလဲအတုအစစ်ရှင်းအတုကရှိနေတာပဲငွေအစစ်ရှင်းငွေတုပေါ်လာတာရွှေအစစ်ရှင်းရွှေအတုပေါ်လာတာအတုနဲ့အစစ်ချပြတော့အတုကတော့ပူကောင်းတယ်လို့အကြောင်းတွေကပူတောက်ဟိုကျတော့မန္တလေးမှာအဲ့မှာ ดาเนี่ยตัดไปมองเนาะอกูรู้จุ๊บเป้กูอตุอ่ะอเสกโหရှင်ลงยาไม่อยากพูเกย่าชวยเส้นเนี่ยจี้เนี่ยตั้วရှင်หมั่นเนี่ยไตไปเลยเกย่าจี้อ่ะหลองပြီးတော့ตั้วมาชวยอ่ะหมั่นจောက်ติบาไม่ผิดพูไอ้อย่างว่าอาชาต้องบาตะสกาวิญญาณเราอะเพียงเปล่าเลยสู้นัดสู้ว่าไม่เปล่าพูล่ะเปล่าล่ะเว้ยเกย่านัดสู้เปล่าล่ะเว้ยชอบอมตินเลย အဲ့ကျွန်တော်ဝိညာဉ်တော်ပြောတာလေခင်ဗျအမှုန်တင်အောင်လေဒီမှာတက်ကောဆက်လေးတစ်ခုလုပ်ပြီးအဲ့ကြောင့်အခြားသောဘာသာစကားနဲ့ဉာဏ်နဲ့၎င်းဝိညာဉ်နဲ့၎င်းဆုတောင်းအောင်မယ်ဉာဏ်နဲ့၎င်းဝိညာဉ်နဲ့၎င်းသခြင်းဆိုအောင် thinking in the spirit အတန်လေးနဲ့ဆိုအောင်ခရစ်ယာန်ဝါရှစ်လုပ်တဲ့အခါမှာ အမြဲတမ်းကိုယ့်ဘောကျင်းကိုရောက်လာပြီဆိုရင်သင်္ကေတ်အင်သစပီရစ်နဲ့သွားရတယ်။တခါတော့ဝိညာဉ်တော်နဲ့ဒီဘွားယုံနေမြင်ပြီးတော့ကြမ်းကြက်တွေမြင်ပြီးတော့တခါတော့ဘုရားသခင်ကပေါ်ပြတယ်။ဒါတနုပြီမှာသင်္နန်းပေးတာသင်္နန်းပေးပြီးဘုရားရှိခိုးမှာ။သေနာယနဲ့ဆန္ဒနာစုပြီးရောက်ကိုနာယနဲ့ဆန္ဒနာဘုရားရှိခိုးမှာတခါတော့ပြိဿံဝါရှိလို့ ဝိညာဉ်တော်ကပေါ်ပြတယ်ဟိုးတောင်းမှာဟိုအေးအဝါနဲ့အမျိုးသမီးကသူခရစ်တော်ကိုခေါ်ဖေးလက်ခံခြင်းတယ်လို့ဘုရားပြောတယ်အဲ့ဒါသူ့ကိုပြောတယ်ခရစ်တော်ခေါ်ဖေးလက်ခံကိုအသင့်ရှိပြီလားရှိပြီတယ်ဒီမှာခေါ်ဖေးလက်ခံခြင်းလားအဲ့မှာသူ့ကိုစင်နာပရိယာတိုင်ပေးတာစင်နာပရိယာခရစ်တော်ကိုခေါ်ဖေးလက်ခံနဲ့ဟာပြီးလဲပြီးတော့တန်ရှင်သောဝိညာဉ်တော်ဆင်းလာခင်ဗျားအဲ့ဒါပေတေကုတ်
ကိုတနေ့လုံးကဟိုညနေ3နာရီ4နာရီထိုးပါဘုရားရှိခိုးမရှိတော့ဝိညာဉ်တော်3လောက်နာဝိညာဉ်တော်ဆိုတာလေလို့ပဲတဲ့ခင်ဗျဒီခန်းထဲမှာလေမရှိဘူးလားရှိတယ်ခင်ဗျာသိရဘယ်လိုလုပ်သိလဲအသက်ရှူလို့သိရတာဒါနဲ့ဟိုကွင်းကိုထွက်လိုက်ရင်လေပြေလေးတိုက်တာမသိရဘူးလားပင်လေကမ်းခြေရောက်တဲ့အခါမှာလေပြေလေညင်းလေးကပြင်းပြင်းလေးတိုက်လာတာပုံမခံစားဘူးလားဒါနဲ့ပူပြင်းလာရင်လေမုန်တိုင်းပဲရှိတော့တယ်ဒါနဲ့ပြင်းလာရင်လေဆင်နှမောင်းနဲ့တွေ့သွားမှာဝိညာဉ်တော်ကလည်းအဲ့လိုပဲလှုပ်လှုပ်တယ်တချို့နေရာတွေမှာငြိမ်နေတယ်ဝိညာဉ်တော်ကငြိမ်နေတယ်သုံးလောက်မို့တချို့သောနေရာမှာဝိညာဉ်တော်ကမုန်တိုင်းလို့ကြာနေပြီရာစုနဲ့ပထမရာစုနှစ်ကပထမပိုင်းမှာเนาะပြောမှဆို1820တုန်းကမြန်မာပြည်မှာဆယ်ယူတ္တံခေတ်ကနိုးထမှုဖြစ်ခဲ့တယ်1820ကိုသာပြုလို့ပြောင်းလဲတဲ့အချိန်ကစပြီးနိုးထမှုဖြစ်တယ်အခုလည်း2019နှစ်ဒီနှစ်နောက်နှစ်ဆို2020ဒါနိုးထမှုဖြစ်မဲ့နှစ်ဒီအာမင်ခင်ဗျာ ready လောက်တာသန့်ရှင်းသောဝိညာဉ်တော်နဲ့မူးကိုပြင်တာကိုယ်တည်းကိုမူးသလိုလိုဆေးလေးမူးသလိုဘီယာမူးသလိုလိုနဲ့ခင်ဗျာအဲ့ကြားတဲ့သေငရေရရအောင်မှာအမူးပြောင်းအောင်မှာအေးဖက်ခန်းကြီးငါအငယ်၁၈မှာရစ်မူးစေတတ်သောဇတိရေကိုရှောင်၍ဝိညာဉ်ဝိညာဉ်တော်နဲ့မူးကြတော့ဝိညာဉ်တော်နဲ့ပြေဝါချတော့ဆိုတဲ့စကားကိုမူးကြတော့လို့သုံးတယ်။အိုးဓမ္မတော်ခန်းကြီးနဲ့မှာဝိညာဉ်တော်နဲ့ပြေဝါတယ်ဒီလူတွေကွာတဲ့ချို့သောသပြည့်ရင်နဲ့ပြေဝနေတာပါသူကဝိညာဉ်နဲ့ပြေတာ
ချူသောစပြည့်ရင်နဲ့ပြေးသွားတယ်ပေဒီဝါထပြောတာဟာဒီအချိန်တနာကြီးကမင်းတို့ထင်တယ်လို့အရက်မူးနေတာမဟုတ်ဘူးတဲ့အဲ့ဒီဘုညာတော်နဲ့ပြေးသွားတယ်ဆိုတာမူးနေတယ်ဆိုတဲ့စကားလုံးနဲ့တော့နဲ့ဒါကြောင့်သန့်ရှင်းသောဝိညာဉ်တော်လာရင်ငါအလိုဖြစ်တယ်ငါမူးလိုဖြစ်တယ်ငါယူးလိုဖြစ်တယ်အဲ့ဒါကိုသိခါသိရှိတဲ့ဖာရိရှဲတွေကမကြိုက်ဘူးလေမင်းတို့ကလည်းပါငါအာကြီးဒါပြန်တော့လည်းမူးပြန်ဟောပြီးပြန်တော့အယူအဲ့ဒီအယူရှေ့တိုင်းတွေ့လိမ့်မယ်အဲ့ဒါဘင်းဝင်တို့ဘင်းဝင်သူတို့အခြားသောဘာသာစကားပြောသူယူးလိုပြောမှာဆိုတာကဲဆက်ငါပြီးတော့ဘယ်လိုရောက်မလဲကဲအငယ်၁၈ကိုဖတ်မယ်တေကော၁၄အငယ်၁၈ငါသည်သင်တို့ရှိသမျှထက်အခြားသောဘာသာစကားဖြင့်ဟောပြောသောအရာကိုထောက်၍ဘုရားသခင်၏ကျေးဇူးတော်ကိုချီးမွမ်း၏တဲ့စစ်စမ်းဘုရားသခင်ရဲ့ကျေးဇူးတော်ငါချီးမွမ်းတယ်ကွာတဲ့ငါမင်းတို့ရှိသမျှထက်ငါအခြားသောဘာသာစကားကိုပြောတာအင်္ဂလိပ်လိုကြဘူတော်ရှင်းနေတယ်I thank my God. ငါဘုရားကိုငါချီးမွမ်းတယ်ကွာ. I speak with tongue and more than he ordered. မင်းတို့ကငါပူပြောတယ်ကွာ. ရှင်ဘောလူအဲ့လိုစိတ်ခေါ်တာ. ကျွန်တော်ခြားသောဘာသာစကားမင်းတို့ကငါပြောလို့ငါဘုရားကိုပူချီးမွမ်းတယ်ကွာ. Hallelujah. အခုကခြားသောဘာသာစကားခိုးပြောရတယ်. တတတတတထုတ်ပလိုက်. အားပြားပြားထုတ်ပလိုက်. ကျွန်တော်ငမူးငယူးနဲ့ဖဲသမားနဲ့ခြေသမားပဲကျန်တော့တယ်အပြင်တော့ဝိညာဉ်တော်နဲ့ပြည့်တဲ့လူရအပြင်ထွက်ကုန်။အဲဆရာလည်းတိုင်ပတ်တာပဲ။တပည့်ငမူးနဲ့ဆရာကောင်းနဲ့ဆရာဦးကောင်းနဲ့တို့ကြကျင်းကြီးချက်ကတ်နေတဲ့အသင်းတော်ထဲမှာဘယ်လူငယ်မှသီးခံပြီးထိုင်မနေဘူးတဲ့။နောက်ဆုံးသောကာလမှာဝိညာဉ်တော်မပါရင်ခင်ဗျာကျင်းကြီးချက်ကတ်ပေါ်ရအသင်းအဖွဲ့အလုပ်တွေဖြစ်သွားမယ်။ခရစ်တော်ရဲ့အသင်းတော်ဆိုတာအမြဲတမ်းစိတ်လှုပ်ရှားနေရတန်ရှင်တော်ဝိညာဉ်တော်ဘာနမိတ်လက္ခဏာလုံလဲဆိုတာအဲ့ဒါကိုစိတ်လှုပ်ရှားနေရပြင်းရည်ညင်းကိုပဲကောင်းတဲ့အသင်းတော်မှာဘယ်လူငယ်မှသီးခံပြီးထိုင်မနေဘူးအကောလုံးထွက်မှာဒါများဗိမာန်တော်ဟောင်းလောင်းကြီးပဲကြာမှာနောက်ကိုအဲ့ဒါသရေချောက်တဲ့ဟိုအိမ်မဲကြီးဖြစ်သွားမှာဘုရားကြောင်းကအစတည်းရာဇူရဲ့စိန်ခေါ်မှုကသိကျမ်းနေပြီ။ဝိညာဉ်လိုက်တကောလိုက်ကိုလူငယ်တွေ21ရာဇူလူငယ်တွေကဆာငါခင်မွချင်းအပြည့်ရှိတယ်။ ID ခင်းနဲ့အကိုက်ပဲ။ Hallelujah ။သင်တို့ရှိသမျှတဲ့ငါအခြားသောဘာသာစကားကိုပြောတာဘုရားကိုချီးမွမ်းတာ။အဲဆက်ကိုအဲဆက်ကိုအရေးကြီးတယ်။သို့တော်လည်းအသင်းတော်၌အခြားသောဘာသာစကားဖြင့်စကားတပေါင်းကိုပြောနိုင်ပြီထက်ဒါရောတို့ကိုတုံတင်ခြင်းကစကားငါးခုကိုညံတဲ့တကွပြောနိုင်သောအခွင့်ကိုသာ၍အလိုရှိ၏အဲ့ဒါမှကောင်းလိုက်ခေတ္တဘာရိရှဲအတွက်အဲ့ဒါအကွက်ပဲအဲ့ဒါကြီးဆွဲတုပ်ပြီးတွေ့လားခြားတော့ပါလားစကားတသောင်းပြောဘယ်သူမှနားမလဲဘာအကျိုးရှိလဲနားလေတဲ့စကားငါးခုကပုံမကောင်းဘူးလားဆိုတော့ဟာခြားတော့ပါလားစကားပြောတယ်ပြန်အားရမလို့တသောင်းပြောတာတော့ဘာအကျိုးမှမရှိအမအသင်းတော်၌မပြောခိုင်းတာအသင်းတော်၌အသင်းတော်၌လူမျိုးစုံရှိတယ်လူသစ်တွေရှိတယ်လေလာတော်သူရှိတယ်အသင်းတော်မှာမင်းအခြားသောဘာသာစကားတသောင်းပြောမဲ့စားအဲ့ဒီမယုံကြည်သူလေလာသူကိုနားလည်တဲ့စကားနဲ့ပြောကိုဟာကိုတယောက်တည်းနေတဲ့ကတသောင်းမကဘူးသိမ့်သန်းကလေးပြောတနေ့လုံးပြောချိန်မင်းအာသွင်းလို့ရအဘိုးရှော်ရင်းနဲ့ပြောရေချွန်းနဲ့ပြောထမင်းချဲနဲ့ပြောလမ်းလျှောက်နဲ့ပြောဈေးသွားရင်းနဲ့ပြောပြောသမျှကိုကိုကိုတီဆောက်နေတာကြီးပဲအသင်းတော်၌အဲ့အသင်းတော်၌ကိုထဲမပြောဘဲနဲ့တခါတည်းသိကြုံပြီးရိုက်ချပလိုက်သို့လားဒီမှာအခြားသောဘာသာစကားတပေါင်းပြောလကားပဲအဲ့လူတွေကလေကိုထမင်းကိုစားပြီးအမင်္ဂလာဝိညာဉ်တော်နဲ့ပတ်သက်တဲ့အလားပုခတ်တိုက်ခိုက်ခြင်းသန့်ရှင်သောဝိညာဉ်တော်သုကျေစုပုခတ်တိုက်ခိုက်ခြင်းအားလေသန့်ရှင်သောဝိညာဉ်တော်ကိုနှုတ်နဲ့ကဲ့ရဲ့ပြစ်မှားခြင်းပဲယခုဘဝနောက်ဘဝတောင်အပြစ်လွတ်ခြင်းမခံရတဲ့စည်ရင်နဲ့ပါသွားနိုင်တယ်နောက်ဆုံးသောကာလမှာ
ကဲဆက်ပြီးတော့ဆက်ပြီးတော့ကြော်ကြော်ပြီးပြောသွားမယ်လဲ23ထို့ကြောင့်သင်းဝင်သူအပေါင်းတို့သည်စီဝေး၍အခြားသောဘာသာဖြင့်ဩပြောလျက်နေစဉ်တွင်မယုံကြည်သောသူမတတ်သောသူဝင်လာလျက်သင်တို့ကိုသူယူဖြစ်ကြသည်ဟုပြောမည်မဟုတ်လောတဲ့အားဆရာကြီးအယူလို့ပြောခါမယ်အဲ့ဒါတော့အပြောမခံနိုင်ဘူးပြောမခံနိုင်ဘူးကိုထမင်းကိုစားပြီးပြနေဘုရားကျောင်းလာကမှအယူလို့ပြောခါတယ်ခြားသောဘာသာစကားပြောအောင်ယူပဲဒါနဲ့အယူလို့ပြောတဲ့လူရဲ့အရေးချင်းကိုလည်းခမရသေးချာပတ်ကြည့်အောင်လေမယုံကြည်သောသူမတတ်သောသူဝင်လာလင်းတဲ့သူ့အရေးချင်းကပါလေမယုံကြည်သောသူမတတ်သောသူဝင်လာရင်ဘယ်တော့ကိုသူယူဖြစ်သည်ဟုပြောမည်မဟုတ်လောတဲ့ဒီကနေ့အခြားသောဘာသာစကားပြောလို့ခမရကိုအယူတယ်အယူတယ်လို့ပြောတဲ့လူရဲ့အရေးချင်းကပါလေမယုံကြည်သောသူမတတ်သောသူပဲအဲမယုံကြည်သောသူမတတ်သောသူအဲစာတန်တစားပလာကယူဆိုင်เสียလားကိုနဲ့ဖယားနဲ့ဆက်သွဲနေတာကို့ဖေနဲ့ကိုစကားပြောနေတာကို့ဖေကိုကိုချီးမွမ်းနေတာလေဟိုမယုံကြည်သောသူမတတ်သောသူသူယူပြောတာကိုခမားကဖီလိတ်တက်အလားကျိတ်တွေဖြစ်နေဘာအကျိုးရှိလဲသူကသူပြောကြတာပြောလေသူအဆင်ကမယုံကြည်သောသူမတတ်သောသူအဆင်ပဲဟာကဲသူအမင်္ဂလာသူလိုက်ယူနေကိုကတည်းကဖယားနဲ့ဆက်သွဲနေတာHallelujah. ဒီကောဆက်လေးကိုနောက်တစ်ပိုင်းနဲ့ဆုံးသတ်လိုက်မယ်။အိုးအဆုံးမှာဘယ်လိုပြောလဲ။အချာသောဘာသာစကားဖြင့်ဟောပြောခြင်းအမှုတို့ကိုလည်းမမြင့်တားကြနှင်းအခုကမြင့်တားရုံမကောက်ထုတ်တံပလိုက်သေးတယ်။ဖတင်းသောအမှုကိုတင့်တယ်လျောက်ပါစွာအစဉ်အတိုင်းစည်ကြလို့ဟုတ်ပြီခြားသောဘာသာစကားကောင်းမြတ်ကြောင့်အဲ့ဒီမှာရက်မယ်အဲ့ဒီအခြားသောဘာသာစကားမပြောခင်ယေရှုကောင်းငယ်ဘုံကိုမတက်ခင်ယေရှုသင်ခြင်းကရှင်ပြန်ထောက်မြတ်ပြီးကဘာပေါ်မှာရက်40နေပြီးတဲ့နောက်ရက်40နေပြီးတဲ့နောက်မဟုတ်ရက်40အတွင်းမှာပြောတဲ့စကားအဲ့ဒီမှာလူက24 49ကိုဖတ်မယ်လူက24 49ဘာမှာလူက24 49မှာပါလဲလူက24 49မှာငါခမည်းတော်ဤဂလိရှိသည့်အတိုင်းသင်တို့၌ငါပြုဥမိတို့ဖြစ်၍သင်တို့သည်ကောင်းကင်ကတကိုးကိုမခံမိတရားယေရုရှလင်မြို့၌နေကြတော်ဟုမိန့်တော်မူ၏အာမင်ငါခမည်းတော်ကတိရှိသည့်အတိုင်းသင်တို့ကိုငါပြုမယ်တဲ့ကောင်းကင်ကတကိုးမခံမိတအောင်ဘယ်မှာနေရမလဲယေရုရှလင်မှာနေရမယ်ယေရုရှလင်မှာလူ900လူ900မကလို့ပြောတယ်ယေရှုနဲ့အတူရှိနေတယ်အဲ့ဒီစကားကိုပဲတခါထပြီးတော့တမန်တော်18မှာပြန်ပြောတယ်တမန်တော်18မှာဘယ်လိုပြောလဲထိုးသောမရှိတော်လဲထိုးသောမရှိတော်လဲသင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်သင်တဲ့တော်ကသင်တို့သည်တကူးကိုခံရ၍ယေရုရှလင်မှာဆသောယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်နိုင်တဲ့သင်ပြကြလိမ့်မည်ဟုမိန့်တော်မူ၏အဲ့ဒီစကားကိုပြောပြတာနဲ့ကောင်းကင်ဘုံတက်သွားတာနော်တမန်တော်18:9ဆက်ဖတ်ကြည့်နောက်ဆုံးပြောသွားတဲ့စကားထို့သောမရှိတော်လဲသင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်ရင်သင်တို့ဘာဖြစ်မလဲတကုတ်ခံရမယ်ပါဝါကိုခံရမယ်ဒါသူတို့ဂရိစကားမှာဒူနမစ်တဲ့အဲ့ဒူနမစ်ကိုပြန်ခွဲလိုက်တော့ဒိုင်နမိုနဲ့ဒိုင်နမိုက်တဲ့သင်တို့အပေါ်သို့တန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့အခါဒိုင်နမိုက်တကူရမယ်။မာကြောတဲ့နှလုံးသားကြောက်ဆောင်တွေကိုဒိုင်နမိုက်နဲ့ခွဲသလိုခွဲပြစ်မယ်။အဲ့ဒါတန်ရှင်သောဝိညာဉ်တော်ဆင်းသက်လာရင်တကူကိုခံရမယ်ဆိုတာအဲ့ဒါဒိုင်နမိုက်တကူသင်အာကုံအာယုံနေတဲ့အခါမှာဒိုင်နမိုလိုပြန်အာသွင်းပေးမယ်။
ဲ့နို့အပေါ်မှာတန်ရှင်သောဝိညာဉ်တော်ဆင်းသက်ဖို့လိုတယ်အာမင်အဲ့မှာလူ900မကရှိနေတယ်နော်အဲ့ဒီဇကာကိုပြောပြီးတော့ယေရှုကောင်းကင်ဘုံကြွသွားတာကြည့်လိုက်တော့မှမိုးတရားမျက်ကွယ်ပြုတ်သွားကောင်းကင်တမန်နှစ်ပါးကြောက်လာမင်းတို့ဘာကြည့်နေလဲမင်းတို့တခင်အဲ့လိုအခုမင်းတို့တွေ့တဲ့အတိုင်းပဲဒီနေ့ပြန်လာမယ်အဲ့ဒီမိုးတိမ်စီးပြီးတော့အဲ့နောက်ဆုံးစကားပြောသွားတာသင်တို့အပေါ်သို့တန်ရှင်သောဝိညာဉ်တော်ဆင်းသက်ရင်တကူရမယ်ဒိုင်နမိုက်တကူရမယ်ဒိုင်နမိုလိုအပြန့်သွင်းပေးမယ်သင်အာရုံကုန်ခံတဲ့အခါမှာအဲ့နောက်ဆုံးစကားလူရည်လေးအဖေမေတည်တဲ့အခါမှာနောက်ဆုံးစကားကိုပဲညွှန်လင်းတယ်အဖေမဆုံးခင်မှာနောက်ဆုံးစကားပါပြောသွားလဲအမေမဆုံးခင်မှာနောက်ဆုံးစကားပါပြောသွားလဲအမေမဆုံးခင်မှာပြောသွားတယ်ခင်မင်းမှမှချက်ဆံတော့အောင်အဲ့ဒါအရေးကြီးတဲ့စကားလားဟုတ်ပါနောက်ဆုံးပြောမယ့်စကားအရေးကြီးဆုံးစကားပဲအဲ့ဒါအမျိုးသမီးခေါ်တော်မူခြင်းခါဒါနီးမှသားသမီးတွေကပြောတဲ့ကသူတို့ပါပြောလဲနောက်ဆုံးစကားပါပြောလဲအဲ့ဒီဆိုလောက်ရရှိလောက်ရရှိတာဆက်လို့တဲ့လောက်ရရှိတာဆက်လို့ဆိုတော့သူသမီးက US သွားမှလေအခုကအမေကဆေးရုံရောက်နေတော့ US ခီးစဉ်ဖြစ်ရမလို့ပါလို့ဆိုအမေကပါပြောလဲလောက်ရရှိတာဆက်လို့သွားရရှိတာဆက်သွားသူမသေးခင်မှာပြောသွားတယ်ငါတို့မိသားစုကိုဝိညာဉ်လည်းပဲတခုဘုရားသခင်ညှင်လိုက်ပြီးငါနားတော့မယ်အဲ့ဒီစကားတွေကနောက်ဆုံးပြောသွားတဲ့စကားတွေအရေးမကြီးဘူးလားဒါဆိုယေရှုတို့မှာနောက်ဆုံးပြောသွားတဲ့စကားကပါတယ်။သင်တို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့ကသင်တို့ဟာတကူခံမှာ။အခုကတန်ရှင်သောဝိညာဉ်တော်သာသောစီကရေသာသောစီကရေဟိုဝိညာဉ်တော်ဂိုင်းလာပြီတဲ့။အဲ့တော့သူ့အပေါ်မှာတန်ရှင်သောဝိညာဉ်တော်ဆင်းသက်မလား။အလာဝကပုံနကဗောဓိသာရပဲဆင်းသက်မှာ။လူသက်ဝိညာဉ်တွေပဲဆင်းမှာ။ကိုကြီးကျော်မတ်နေလေးပဲဆင်းလာမှာ။ခရိယံကဘာဆင်းလာမလဲ။သင်ရှင်တော်ဝိညာဉ်တော်ဆင်းလာမယ်အာမင်အခုကခရစ်ယာန်အပေါ်ဟိုရေဗလင်ကြီးအပေါ်မှာကတခါတဲ့မသန့်ရှင်တဲ့ဝိညာဉ်ဆင်းလာကျွန်တော်ဟိုညကပြောပြီးလေနေသာသနာရေဗလင်ကြီးဟိုမှာရွှေကျော်သွားဆေးထိုးတာအဲ့မှာတပည့်တွေကမှာရွှေကျော်ဆရာဟာဒီညအထူးဧည့်သည်လာမယ်กว่าဆိုတော့မင်းတို့မလာနဲ့ဟုတ်กว่าတယ်သူကသွားချောင်းတည့်တယ်သူ့ဆရာကြီးဖြစ်ဘယ်ရသွားချောင်းကြည့်တော့ဟာငါတို့သင်ယူဆရာကြီးနေသာသနာဆရာကြီးမနေကြတော့သွားပြောဟေးဆရာကြီးညတော့အထူးဧည့်သည်ဆိုလို့ကျွန်တော်တို့ချောင်းကြည့်တာဆရာကြီးဖြစ်နေဆရာကြီးဘာလို့ရွှေကျော်ဆေးထိုးလဲမင်းတို့မသိပါဘူးကွာတဲ့ရွာလေးကိုဆင်းသုံးကြိုက်မှဆိုးလို့ဟာသုံးကြိုက်မှတော့ကြောက်တဲ့ဆရာကြီးကတော့တန်ရှင်တော်ဘုရားတော်တကူရှိမှမဟုတ်ဘူးသူကတော့အဲ့ဒီဟိုမင်းစာတကူလောက်ပဲရှိလို့ထင်တယ်ဒီမှာပြောပြီးပြီသင်တို့အပေါ်သို့တန်ရှင်တော်ဝိညာဉ်တော်ဘာဖြစ်လဲဒေတာจิตံအရေးကြီးတယ်ဘယ်သူမရှိတော့ဘူးလားဒါသူနိုင်ကဲဗီဒီယိုကတော့အဲ့လောက်ပဲ live ကရလား live ရသေးတယ်ဆက်ပြောအောင်ပါ hallelujah amen ဟိုအစ်စ်ပြန်လဲလို့ရလားအော်ဟာလေလုယာပဲအစ်စ်လဲလို့ရတယ်တဲ့โอเคအဲ့တော့သင်တို့ဘောတို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်သင်တို့တကူရမယ်လေအခုကခင်ဗျားတဏ္ဍာရီလို့တန်ရှင်တော်ဝိညာဉ်တော်ကိုကြောက်နေတယ်ဆိုတော့ခင်ဗျားနတ်စကူတွေပဲဆင်းမှာဘောဒီလိုပဲဟုတ်တယ်မလားအားကြောင့်ဘုကိုဆရာဒီစီမာဘာပိတ်သိရှိတယ်လဲဆိုတာလည်းပြန်ဆန်းစစ်အောင်ပြရနတ်ဆိုပိတ်သိရင်လည်းဟိုးထိတ်ကနေအဲ့နတ်ဆိုတကူကြီးပဲလွတ်နေခင်ဗျားလည်းကျွန်းပြန်အချင်းတကားရအများဆုံးလစ်အဲ့ဒီခဲရနော်မြန်မာပြည်ကဝိညာဉ်တွေကဘာဘောကပျောက်ဆုံးဝိညာဉ်တွေကဘယ်ကိုင်းကပိုင်လဲခင်ဗျားတို့မေးကြည့်ဦးဘယ်ကိုင်းပိုင်မြန်မာပြည်က50 8တန်းလောက်ရှိတယ်ဟဲ့ပျောက်ဆုံးဝိညာဉ်ယုံကြည်သူတယောက်စီတိုင်းပိုင်တယ်ယုံကြည်သူတယောက်စီတိုင်းမှာတာဝန်ရှိတယ်လူတယောက်ကိုတယောက်ပြောင်းလဲအောင်ဟောရမှာတာဝန်ရှိတယ်ဘယ်ကိုင်းမှာကန်ထရိုက်ပြီးမထားဘူးဆရာဟမ်ဘက်ထရီမရှိဘူးဆိုတော့ဘက်ထရီမရှိဘူးဆိုတော့
Warema, o Warema, o video camera tua aici da ma. Amiu da tu nai, tu voci. Camera e jula. Pa visa bia omai, live si grea, sau live line acu. Aleluia. Menea ale bunia type omai, live omai lumea. Tinia jada video, YouTube tima, tima video a. อาปัดตัวแต่เนี่ยพระองค์มาเลิกท่าไลฟ์เลยอ่ะก็มั้ยหอบพี่ตนโอปอมาตั้งชินตัวบุญญ์เนาะเส้นเตะกะตะโกห้ามาเจรุสเลมิวมาซะตัวยูดากียมาริกีเมจีซอนตันออนายะตัตเตผิ่มแมไอ้ตัตเตโกกะริโลมาตอสโลขอเลยเสียยูดาตังกามาตุราห์โลบาตาเปลี่ยนท่าเลยตัมมาเตยาอะตั่วอะเตคันเยดอตุ อะเลลูยาเตนโนอปอมาตันชินโตวิญญาณเนาะสิ้นแต่แต่คามาตัมมาเตยาอะตั่วอะเตคันเยดอตุဖြစ်လာဒီကနေ့မှာတူရတယ်အများကြီးပဲဟိုမှာ IS တွေလဲလိတာလားပြုံပြုံလေးနဲ့အသိခံအင်းကြီးအဝါရောင်တွေဟိုပြီးတော့ဒူးထောက်တာပြီးတယ်ပြုံပြုံလေးနဲ့အသိခံဟိုငရဲသွားမဲ့ကောင်ကအနဲ့ရောက်ကြီးဟိုပြီးတော့သူက light ดูว่าซาเรนตะซาบลาอีอ่ะวนไปแล้วเลลี้เนี่ยทีนี้ลูกอะไรทําไมดูดูซาไปแล้ววนวนนี่แหละตันชินทอดวิญญาณเนี่ยมาตันชินเนี่ยวิญญาณอะตันเอลุลงไม่จ๋าอีรันก็เปียงแล้วเนี่ยลูกนี่ท้ายมาลาตรุโหมันเนี่ยอัตถะขันเลยเจมาลาไปแล้วเปียงแล้วนี่จ๋าตรุเปียงแล้วเอโหมิลิขอมิได้กองเนี่ยเลลี้ค่ะโยมๆเนี่ยน่ะ อะบาลมาตุระเลยงาเยตัตติဖြစ်มั้ยมาตอมาตุระตัมมาเตยอะด้วยอะเตคันวนตอตุพระองค์ยีชูไม่ใช่แต่กองนี้ตั้วไม่จิบาเตคันนี้มาตะกะแล้วปยายาขะနေပြီးซ้อ9ซ้อซ้อပြီးငယ်ชี้ป่าเลยဆိုတော့အဲ့လူတွေငယ်ရဲတဲ့จากันนี้มาငယ်ชี้อ่ะป่าตั้วတွေကောင်းငယ်ဟိုတက်မဲ့လူอ่ะပါဖြစ်တယ် ကျွန်တော်အဘိုးနှစ်ယောက်ရှိတယ်တယောက်ကယေရှုကိုယုံတယ်တယောက်ကသယဲမွေးတယ်ယေရှုယုံတဲ့အဘိုးကတော့အေးငါကောင်းကင်ဘုံတက်တော်မယ်တဲ့ဟိုမှာကောင်းကင်တမန်တွေရောက်လာပြီးတဲ့ကဲလာနှုတ်ဆက်ကြဆိုတော့နှုတ်ဆက်အဲ့နှုတ်ဆက်တော့ကြော်သိမ့်ပဲရောက်နေလေတဲ့ကြော်သိမ့်တယောက်ပေါ်တဲ့ကြော်သိမ့်ပဲရောက်နေလေဆိုတော့ကြော်သိမ့်ရအောင်မှာငါးမြန်းနေတယ်သွားခေါ်လိုက်စမ်းပါဦးကြော်သိမ့် ကျော်သိမ့်လာပြီးတော့နှုတ်ဆက်တယ်။ငါသွားတော့မယ်နော်တဲ့ကောင်းကင်နိုင်ငံမှာသွားထားနေမယ်တဲ့မင်းတို့နောက်ကလိုက်လာခဲ့တဲ့အိတ်ချလိုက်။ကောင်းကင်တမခေါ်သွား။ကိုသယဲမွေးတဲ့အဘိုးကတော့ဟိုမှာတခါတည်းအိမ်မှာကျုံးပြန်းနေတယ်။ဆီယမကြီးလာပြီးတော့ရိုက်ပါဦး။သူဆီယမဆုံးမကိုယ်မကြီးကိုခေါ်တာ။အမလေးသေးတော့မသေးတော့မနဲ့တခါတည်းကျုံးပြန်းလာတခါတည်းဇောခွန်သောသောငယ်ချီးပါပြီးတော့အဲ့ဒါ အေရှိကတကားလုံးငယ်ချီးပြီးပြီးတော့အဲ့ဒါငရဲတဲ့ခုံမှာတော့ကဲတင်ချင်းစိတ်ချမှုမရှိတဲ့လူနဲ့စိတ်ချမှုရှိတဲ့လူခင်ဗျာဟုတ်ရေဝဲတို့ထိန်ပြီးတော့မှသွားကြည့်ကဲတင်ချင်းစိတ်ချမှုရှိတဲ့လူကောင်းကင်နိုင်ငံသွားမဲ့လူကတချင်းဆိုပြီးမှသာချတာလေကိုတော်ပေတင်စိတ်ပေါက်သွားတယ်မှာတချင်းတွေကကောင်းလို့ဟိုငရဲသွားမဲ့ကောင်ကတော့မဟုတ်ဘူးတခါတည်းအော်တာအော်တာတော့ကသူကညှိထားတာ အဲ့ဒါ1 2 3ဆိုအော်နော်တဲ့အဲ့ဒါ1 2 3ဆိုအော်အာဆွဲတယ်လူကဆွဲလို့မရဘူးတခါတည်းမီးသကြိုဆက်တဲ့ကိုဝင်တော့မဲ့ပုံစံမျိုးနဲ့ထခုံးနေတာကဲကွာဆွဲလို့မရတော့လွတ်တယ်ဟာဆိုတော့တခါတည်းပြေးသွားလိုက်တာမီးသကြိုဆက်ရှေ့မှာငုတ်တုတ်တွေသွားထိုင်နေပထမတော့သူပါခုံဝင်မဲ့ပုံစံမျိုးပေရာတော့မှအိမ်ဒီမရှိဘူးအဲ့ဒါငရဲသွားမဲ့လူတွေရဲ့သေခြင်းကအဲ့လိုရှိတယ် အဲ့တော့ထိန်ထိန်ကြီးဝင်းမှာလဲအေးဟိုကလေးခေါ်စရာမလိုအဲ့မှာသွားထိုင်ကြည့်နေငရဲသွားမဲ့လူဆူညာပွက်လောထနေတာကောင်းကင်ဘုံသွားမဲ့လူကတခြင်းသာလေးနဲ့သွားတယ်ကဲတင်ရှင်ယေရှုခရစ်တော်ဖရာတကိုးရှင်ပုပ်ကိုတော်မြပုံမဲ့ဘုံကိုသတိချာချာသိဖို့လိုတယ်လေယေရှုခရစ်တော်ဖရာပုံမဲ့ဘုံဟာကောင်းကင်ဘုံလေ
Aro gama pyo bi Yeshu ga ten lo apo do tan shin do winyan do sin ta yin dago go khan ya me lo pyo bi do ma kaung ngai bon jwa twa da kaung ngai bon jwa twa do ta ye na ye ja do lu 900 le 150 200 law ga thwet bi do Yeshu chaung pyo da ma ni nai ma thai nai a Yeshu 3 ye myaw ma shin pyan tha myaw de nga ro ne atu ye 40 ni de အခုကောင်းငင်ဖို့ကြွားသွားတာငါတို့ကမြင်ရတယ်မြင်ရတယ်နဲ့လူကလည်းအဲ့လိုကြွားတာသူမြင်ရတဲ့ဟာဆိုကြွားစားတဲ့ဟာဆိုကြွားအဲ့လိုငါကြွားတဲ့ငါကြွားတရားကျော်200ကထွက်သွားတယ်နောက်4 5 6ရက်ကျတော့အဲ့လိုပဲတရားကျော်200ကတရားကျော်တော့မဟုတ်ဘူးညာ4 5 80တရားပေါ့နှစ်သုတ်သုံးသုတ်လေးသုတ်တော့ထွက်မှာပေါ့ဒီ10ရက်အတွင်းမှာ10ရက်ကြာလို့တန်ရှင်းတော်ဝိညာဉ်တော်လည်းဆင်းလာတော့လူဘယ်နှစ်ယောက်ပဲကြာလဲ120ပဲကြံနေဟိုမနေတိုင်းမထိုင်တိုင်းမောင်ပြောခြင်းမပြောခြင်းအဖွဲကဘယ်လောက်လဲ380ကထွက်သွားပြီဘာအကြောင်းပြောလဲယေရှုအကြောင်းပဲပြောတာပါဒီကနေ့လဲယေရှုအကြောင်းပြောတဲ့အထက်ထဲမှာ380ဇာနဲ့120ဇာရှိတယ်မိတ်ဆွေတို့ခင်ဗျားတို့စီကိုယေရှုအကြောင်းလာပြောတိုင်းခင်ဗျားကသွားကြီးဖြဲပြီးတော့ဟာလာကွန်ဂျိုးတွေနဲ့ခင်ဗျားကြီးနေတာခင်ဗျားအဲ့ဒါ380ဇာလား120ဇာလားခင်ဗျာစစ်လားအဲ့မှာလူ900လေးယေရှုကောင်းကင်ကိုကြွားသွားတော့ထွက်ဟောပြီလေမနေနိုင်မထိုင်နိုင်ဟုတ်မငါခမည်းတော်ဂတိရှိသည့်အတိုင်းငါပြုအုံးမည်ကောင်းကင်ကတကိုးကိုမခံမိတိုင်အောင်ဂျေရုဆလင်မြို့၌စောင့်နေကြလို့ဆိုတော့ဒီလူတွေစောင့်လာမစောင့်မနဲ့လူ380လောက်ထွက်သွားအဲ့ဒါဆိုရင်ယေရှုအကြောင်းပြောတဲ့လူချင်းအတူတူ380နဲ့120ဘာကွာလဲ380အမိတ်မနာကံဘူးနံပါတ်1တကိုးမခံရဘူးတကိုးမဲ့380ဒီကနေ့လိုက်ဟောနေတယ်တကိုးမဲ့380လေတကယ်120မှာနာခံမှုရှိတဲ့120တန်ရှင်တော်ဝိညာဉ်တော်လာတဲ့ဒီစောင့်နေတဲ့120ဒီနာခံမှုရှိတဲ့အမိန်ကိုနာခံတယ်။နောက်ပါနဲ့တကိုးအပြည့်ရထားတယ်။အာမင်။အားကြောင့်သင်းစီကိုကြားစားဟုတ်ကပ်ပြီးလာဟောရိုင်းခင်ဗျာအခုနောက်ဆုံးတော့ကာလဆိုလူတွေကပြောင်းလဲလာတယ်လေ။ကိုင်းချိုးတော်မစင်သေးဘူး။အဲ့ဒါကြီးကိုသဘောရည်ကြပြီး380မှမသိ120မှမသိခရ380နဲ့တွေ့ရင်ခရငွေချီးပြီးပြန်မပေးပဲနေဦးမယ်အဲ့ဒါຢာကင်ကြီးကောက်ဝတ်သွားလို့ခရပြန်တောင်းလို့မရတော့ဘူးဒီကနေ့380ဇာပြီးနာခံမှုမရှိတော့အမှုတော်စားတကိုးမရှိတော့အမှုတော်စား120မှနာခံမှုရှိတော့အမှုတော်စားတကိုးပိတ်သိမ့်အပြစ်နဲ့အမှုတော်စားအဲ့ဒီ120နဲ့ပဲယောမအင်ပါယာကြီးကိုဖြိုချပလိုက်တာပဲကြားစားကြောင်းမှမတက်ဘူးဘူးလက်မှမမယူတကိုးပိတ်သိမ့်နေပဲကဘာကြီးကိုမှောက်လာပြစ်တာဟာလေလုယာအာမင်ဒါဆိုရင်ဒီစူပါနက်ချရယ်ပါဝါတန်ရှင်တော်ဝိညာဉ်တော် Holy Spirit Baptism အဖြစ်ရရှိမဲ့စူပါနက်ချရယ်ပါဝါကိုဗတ္တိဇံဆရာယောဟန်ကဘယ်လိုပြောလဲဗတ္တိဇံဆရာယောဟန်ပြောတဲ့စကားကိုလည်းကျွန်တော်တို့ကြည့်အောင်နော်အဲမှာမဿဲအခန်းကြီး3အငယ်17ရှင်မဿဲအခန်းကြီး3အငယ်17နာဒီနောင်တာအဖို့အလို့ငါသင်တို့ကိုယေနဲ့ဗတ္တိဇံပေး၏ငါနောက်ကြွားလာတော်သူသည်ငါထက်တတ်စွမ်းနိုင်၏သူသူဤရှင်နေတော်ကိုမြဆောင်ခြင်းကနာမထိုက်သူသူဤတရှင်သောဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းသင်တို့ကိုဗတ္တိဇံပေးမယ်အာမင်သင်တို့ကိုနှိမ့်ခြင်းပေးမယ်ယေနှိမ့်ခြင်းပေးမယ်လို့လည်းမပြောဘူးတရှင်သောဝိညာဉ်တော်ပေးမယ်လို့လည်းမပြောဗတ္တိဇံပေးမယ်အားကြောင့်ယေနှိမ့်ခြင်းနဲ့ယေဗတ္တိဇံဆိုယေနှိမ့်ခြင်းတရှင်သောဝိညာဉ်တော်ဗတ္တိဇံဆိုတရှင်သောဝိညာဉ်တော်နှိမ့်ခြင်းယောဟန်ကပြောနေပြီငါဟာနောင်တော့ဘုမင်းတို့ရေတဲ့နှစ်တာနော်ဟိုမှာငါနောက်ကကြွလာတဲ့ယေရှုမင်းတို့ကိုတန်ရှင်တော်ဝိညာဉ်တော်နဲ့၎င်းမင်းနဲ့၎င်းဗတ္တိဇံပေးဦးမယ်သူရဲ့ပိသိတ်တကိုယ်ထဲမှာသင်ဝိညာဉ်ကိုနှိမ့်ဦးမယ်အမှောင်တုကိုဖြိုဖျက်မဲ့ဒိုင်နာမိုက်တကိုယ်တွေပေးဦးမယ်
ဟုတ်ပြီမသက်ပြီးလို့ရှိရင်မာကုကိုကြည့်မယ်မာကုခန်းကြီးတအငယ်၈မှာငါသည်သင်တို့အားရေ၌ဗတ္တိဇံကိုပေး၏ထိုသူသည်သန့်ရှင်သောဝိညာဉ်တော်၌သင်တို့ကိုဗတ္တိဇံပေးမည်ဟုဟောသတည်းခင်ဗျားတို့ရေနဲ့ဗတ္တိဇံပေးတာလောက်ပဲမျက်စစ်လဲပြီးတော့အဲ့မှာပဲခင်ဗျားစာရဏဝိညာဉ်မျက်စစ်ဝိညာဏပိတ်ထားတော့အဲ့ဒါရေငုတ်15နှစ်ပြည့်ရေငုတ်နော်မူဘောလူချင်းရေငုတ်ရေငုတ်တိုင်းသာကောင်းကင်ဘုံရောက်မယ်ဆိုရင်ကောင်းကင်ဘုံမှာဘဲနဲ့ဖြန်နေကြီးပဲရှိမယ်ဆိုတော့အဲ့ဒါပေါ့ရေငုတ်တာကိုပဲဝါသနာပါနေတယ်ဘူးညတုတ္တရာအသိမွေးလားမမွေးလားမသိဘူးဆရာယူဒသာရေးတဲ့စာအုပ်လည်းပြန်ဖတ်ကြည့်ဦးဘူးညတုတ္တရာအချိန်အသိမွေးဖတ်ကြည့်သည်အဲ့ဒါပထမရေနှစ်တာနောက်မှကျွန်တော်ကဘယ်ဟုတ်မလဲကြီးစားလေးခေါ်တာနဲ့ဝင်ငုတ်တာဟမ်ဒါကြတဲ့ဘာသိတာမဟုတ်ကိုကောင်မလေးကဟေးတို့က15နှစ်ပြည်ပြီးတော့ငုတ်ကြရအောင်ဟေးငုတ်ပါဘယ်ကောင်းကင်ဘုံရောက်မလဲအဲ့ကြတဲ့သေငရေတန်းကြအောင်ရေနှစ်ထားတာ15နှစ်တကယ်ခရစ်တော်နဲ့ဒုတိယအကြိမ်အသိမွေးဖွားတာ35နှစ်မှာအနှစ်20လုံးလုံးရောက်စဉ်ခရစ်ရန်လောက်လာတာမသေလို့တော်သေးတယ်သေငရေပဲလားဒုတိယအကြိမ်ဘုညာအသိမမွေးပဲခတ်တည်တည်နဲ့ခရစ်ရန်လောက်တန်းကစားနေတယ်ငွေတို့ဖွားတို့သကောင်စင်းရတို့ခရိယံဆိုအဲ့ဒါမိယိုဖလာထုံးမှုတင်လာအဲ့ဒါဒီဟာငရေကြကောင်းရုံတက်တက်ပဲဒီမှာကြည့်ဗတ္တိဇာဇာယောဟန်ကငါရေနှစ်ချင်းပေးတာနဲ့ပဲမင်းတို့ဖီလိတ်တက်မနေနဲ့မင်းတို့ဂျင်းတ်မနေနဲ့ဟုတ်ပြောကြတာငါနောက်ကြွလာတဲ့လူကသူ့ခြေနှင်းတော့ကျိုးတော်ကငါငုံပြေဖို့မထိုက်ဘူးတဲ့အဲ့လူကြွလာတဲ့အခါမှာလေးတဲ့တဲလို့ကိုသာရှင်းတော်ဝိညာဉ်တော်လည်း၎င်းမင်းနဲ့၎င်းနှစ်ချေပေးမယ်။မာသဲမာကုနော်အခုလုကာကိုသွားမယ်။မာသဲမာကုလုကာယောဟန်တမန်တော်ထဲမှာအဲ့ဒီကြောင့်တတ်ရိုက်ပါလား။တစ်ခါမှအသေးတော်မှာမကြားဘူး။ဘယ်ကြားဘူးမလဲစာရတစာပလာခေါင်းလိုက်ဖာရိချဲကလူတွေဝိညာဉ်တော်မရအောင်တကူမရအောင်ဖြတ်တတ်ထားတယ်လေ။အခုက ID ခေတ်ကြီးမှာ27ရာစုမျိုးဆက်တဲ့လူငယ်တွေကျေးဇူးတော်ခံစားရတယ်။သိလား။သနာကယုနာများစွာနဲ့ပေးထားတဲ့ ID ခေတ်။ဥမာကျေလုကာ36ဥမာ26မှာယောဟန်26မှာရှိသေးတယ်။ယောဟန်ကလည်းငါသည်ယေနိုက်ပတ္တိဇံကိုပေး၏။သင်တို့အလယ်၌သင်တို့မသိသောသူတယောက်ရှိ၏။ထိုသူသည်ငါနောက်ကြွလာတော်လဲငါထက်သာ၍ကြီးမြတ်၏။သူသူခြေနှင်းတော့ကျိုးကိုမြဖြည့်ခြင်းကငါမထိုက်เนาะအစကထိုသူကိုငါမသိရေ၌ပဋိဇံကိုပေးခြင်းကငါကိုစေလွတ်တော်မူသောသူကအကျင့်သူ၏အပေါ်၌ဝိညာဉ်တော်ဆင်းသက်၍နားတော်မူသည်ကိုသင်သည်မြင်လေထိုသူကတန်ရှင်သောဝိညာဉ်တော်၌ပဋိဇံကိုပေးသောသူပေသည်ဟုမိန်တော်မူ၏ယောဟန်ပြောတာအစငါမသိဘူးပါတဲ့ငါ့ကိုရေနှစ်ချင်းပေးဖို့စေလွတ်တဲ့သူကငါ့ကိုပြောထားတယ်မင်းရေနှစ်လိုက်တဲ့လူအပေါ်ကိုလေတန်ရှင်သောဝိညာဉ်တော်ဆင်းသက်လာအဲအဲ့လူပဲတန်ရှင်သောဝိညာဉ်တော်နဲ့ဗတ္တိဇံပေးမှာအဲ့တော့ယေရှုကိုလည်းဗတ္တိဇံပေးတော့တန်ရှင်သောဝိညာဉ်တော်ဂျုံငဲ့ကဲ့သို့ဆင်းမလာဘူးလားဆင်းပါအဲအဲ့မှာပြီးသွားပြီဒါတန်ရှင်သောဝိညာဉ်တော်နဲ့ဘိတ်သိမ့်ပေးမယ်နှစ်ချင်းပေးမယ်သူအဲ့ကြောင့်သင်ရေနှစ်တာလေးနဲ့ဖီလိန်တက်မနေနဲ့ရေနှစ်ချင်းနဲ့မပြီးသေးဘူးတန်ရှင်းသောဝိညာဉ်တော်နှစ်ချင်းရှိသေးတယ်မိတ်ဆွေတန်ရှင်းသောဝိညာဉ်တော်နှစ်ချင်းနဲ့မှကဲနှစ်မှဘိသိက်တကိုးရလာအမောင်တကိုးကိုခွင်းနိုင်မှာ2015လုံးကလူငယ်15ရောက်လောက်ရှိတယ်ပသိယနေ14စီးပြီးတော့ကယင်နာစားရွာကိုဝမ်းမြောက်ခွေရသတဲ့တကယ်ဟိုင်းရီတပုံကြီးနဲ့သွားတာဝမ်းမြောက်ဖွယ်ရသတင်းမဟောနိုင်ပဲနဲ့နတ်ပူပြီးပြန်လာတကိုမခရိယာနဲ့နတ်ပူတော့ကာလဒီကာလပဲပြန်လာတော့ဟိုမှာအော်ဟစ်ထိုးကျိတ်ဟိုအတော်လုပ်တဲ့လူကလည်းဆရာဆောင်ရိုင်းဘယ်မှာလဲဖုံးဆက်နေတာဟိုတလန်းလောက်ပဲချားတယ်ဖုံးမမရဘူးအဲ့ဒါနဲ့ဟိုမှာပို့လိုက်တော့โอ้สยามาเตี่ยวสียောက်တော့ခုံနေကန်ချိုးတာสยามาလည်းဖုံးပြန်ဆက်တယ်ညမနင်ထုတ်တဲ့နတ်แท้มาတဲ့ကရင်နတ်ကအဆိုးဆုံးပဲဟာအ
အဲ့ကြောင့်ငါအမျိုးကြီးဂျွန်ပြန်းနေတာဟုတ်ကံထက်လိုက်တာတခါတည်းဟိုမှာခုံနေကျိုးကုန်နတ်စားကရင်ရောမှာဝိညာဉ်သွားထိုးပေါက်ခရသရှင်သောဝိညာဉ်တော်ဘိသိက်တကောမရပဲပါသွားလုံနတ်သွားအပူခါရဝဲရှိတကောဘိသိက်နဲ့အမောင်တုကိုဖောက်ခွင်းဖို့တရှင်သောဝိညာဉ်တော်နှစ်ချင်းဆိုတာအခုကရေနှစ်ချင်းနဲ့ပဲယက်နေအခုပဲရောက်သွားပြီလေလုကာလုကာပြီးရောယောဟန်1:33ယောဟန်ပြီးတော့တမန်တော်ပဲရှိတော့တယ်လေတမန်တော်1:5ဖတ်မယ်တမန်တော်1:5တမန်တော်1:8မဟုတ်တမန်တော်1:5မှာလဲအဲ့မှာတမန်တော်1:5မှာကရီတော်ချက်ဟူမူကယောဟန်သည်ယေနိုက်ပတိဇံပေးတေရောဒီမချမင်းနဲ့ပါရိဇံကိုခါရကြနဲ့ကျင်းတော်ကရီတော်နဲ့ပတိဇံကိုခါလိုက်ပြီအာမင်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ပတိဇံခါရမယ်ဆိုတယ်အခုပဇတ်ထဲမှာအာသတံတလုံးမှမထွက်ဘဲနဲ့ရှောက်တင်နေတဲ့လူတွေသတိထားသေးရအဲ့မှာတင်လိုက်မယ်အာသတံမာသတံသတိတံအနုံထံငါတကားမှာငါတောင်းမှအဲ့ကမသိခဲ့ဘူးငါလည်းနားမလဲအဲ့လောက်ကြီးရှောက်တင်ပြီးတဲ့အခါကျသူကပါလူရိုက်ချမယ်သိလားအခုပြောနေတဲ့ဟာတွေကအလကားပဲလို့အဲ့ဒါသူရိုက်ချအဲ့တော့သူပါဇတ်ထဲကအာသတံမထွက်ဘဲနဲ့လားတင်အဲ့ဒီတင်တာတွေနားမထောင်နဲ့အဲ့ဒါဘာနဲ့တူလဲဆိုတော့ဟိုအပြူလေးကခလေးမွေးနီးရှောက်တင်တယ်လို့ပဲသူကဘာသိလို့လေမွနီတဲ့ဟိုမေထရွန်ကြီးပြန်မှာပဲဟိုတဘာဝကြမှာပေါ့သူပဇတ်တယ်လဲဘာမထွက်ပဲနဲ့အာသထမာသထသထရိထအာနုထရှောက်ပြောအလောက်ကြီးခမရရှောက်ပြီးနည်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 းသိစရာမလိုခမရတန်ရှင်သောဝိညာဉ်တော်ရလားမရဘူးလားတန်ရှင်သောဝိညာဉ်တော်ရတဲ့သူတိုင်းယာနုံပြစ်ထွက်လာလိမ့်မယ်ခမရရှားနဲ့နှုတ်ကိုခမရဆက်ကထားတခါရက်ဆုတောင်းနေတူတူတူတော်ရခင်ဗျာဝိညာဉ်တော်နဲ့ဆုတောင်းတာကဘာကျော်ဆရာကြီး80ရာခိုင်နှုန်းဝိညာဉ်နဲ့ဆုတောင်းတယ်20ရာခိုင်နှုန်းညံနဲ့ဆုတောင်းတယ်ပြောပြီးပြီလေခင်ဗျာညံနဲ့ဆုတောင်းတာဘယ်လိုဆုတောင်းလဲဘုရားသခင်နဲ့ဖျားမှာကျွန်တော်အကူကရေချိုးနဲ့ရေနစ်ပေမှာဖြစ်တော့ကြောင်းမသိအောင်ကာကွယ်ပေးပါရှိလားအဲ့ဒါမျိုးဘယ်သူဆုတောင်းလဲနင်းဦးနာကသိလို့လားဘုရားသခင်ဒီလကုံမှာအမေရဈေးသွားရင်းနဲ့ကပိုက်နဲ့ခံရမှဖြစ်တော့ကြောင့်ကာကွယ်ပါရှိလားဒီဦးနှောင်းကဘာသိလို့လဲဒီဝိညာဉ်ကသိတာဝိညာဉ်ကဆုတောင်းပေးတာခမည်းတော်ဆွေလုံးတစ်မျိုးလုံးကိုဆုတောင်းပေးတာဟာလေလုယာအာမင်ဘုရားနောက်လဘာဖြစ်မလဲနောက်နှစ်ဘာဖြစ်မလဲဝိညာဉ်တော်အားဖြင့်ပဲဆုတောင်းပေးတာကျွန်တော်ပြောပြီးလေဥမာဆရာကြီးတစ်ပါးအမဂျပန်ပြည်ကနေမြန်မာပြည်ပြန်လာတာဟောင်ကောင်ဝင်ရမလားမြန်မာပြည်ဝင်ရမလားဆိုပြီးစုပြီးစုတောင်းတာလေဂျပန်အပွားကြီးလင်းသွားဆယ်ယောက်နဲ့အဲ့မှာအာသရနဲ့စုတောင်းတာရာပါတာတာဟောင်ကောင်သွားတာပါတာတာဟောင်ကောင်သွားတယ်မသိဘူးလားအဲ့ဒါဆိုဆရာကြီးကသိနေပြီငါဟောင်ကောင်သွားမယ်ဆိုတာဒီဂျပန်မကြီးကဘမစကားတတ်တယ်ဆယ်ဆိုပြီးတော့သွားပြောတော့ဟိုကအီအာနဲ့ဘာနာမလဲသူကသူအာသထန်နဲ့ဟောင်ကောင်သွားထွက်တာအဲ့ဒါသူများတက်သိခါကျကျွန်တော်ဇနီးမောင်နှံတက်သိခါကျရှိသေးတယ်အဲ့လိုပဲအမျိုးသမီးဟိုမှာအတုပါချပြီးတော့ဆရာတယောက်ကိုသွားဖို့ပြာလာတော့လက်ကကတ်ဆူတောင်းမပြောက်စင်ကာပူကအဖွဲလာဆူတောင်းတော့လဲနေတယ်နောက်နေ့ကျတော့နူမန်ဆိုတော့ကျွန်တော်တို့သိချစ်တယ်ချင်းအဖွားကြီးဗမာစကားသိမပြောတတ်ဘူးသူ့ကိုစကားပြောစကားပြန်နဲ့ပြောရတယ်ကျွန်တော်တို့ပြောရင်နားလဲတယ်သူကပြန်ပြောလို့မရအာနူမလာဆိုသူ့အမျိုးအရာကျွန်တော်အိမ်ရှိမှာဟုတ်အေးနူမလာအောင်နူမသမီးရတယ်မှာလက်ကနေလို့လာဆုတောင်းမအောင်သူကလည်းအသက်ထန်းနဲ့ပဲဆုတောင်းတို့အမေလာပြီးဟေးမိမဟေးနော်နူမဆုတောင်းပေးပါတခါလေကျွန်တော်မိမလက်ကိုကင်ပြီးတော့အာရာရာပါရာဒါဒါဒါရာဒါဒါမိုင်းဆိုင်မိုင်းဆိုင်မိုင်းဆိုင်ဆိုရနေပြီးတော့ကျွန်တော်ကသိတယ်လေအဲ့ဒါပျောက်ပြီတဲ့အမချင်းပါစက်ထဲကမိုင်းဆိုင်ထွက်သွားတာတို့လားချင်းပါစက်ထဲကကချင်စကားထွက်သွားတာမိုင်းဆိုင်ဆိုတာပျောက်ပြီးတဲ့ကချင်စကားတကယ်ဆိုတော့ပလာလီပလာလီပေါ့
ဘုရားတော်ဘာသာစကားမှာအဝယ်အများကြီးရှိတယ်။ဆရာကျော်တသာပေကဟိုးအာဖရိကနိုင်ငံကိုသွားပြီးတော့အမှကျန်းစာကျောင်းတစ်ကျောင်းမှာသူစာသင်ဖို့သွားတဲ့အခါမှာစကားပြန်ကမလာဘူး။မလာတော့သူကလည်းအဲ့လိုလေးကျန်းစာလေးဖွင့်ပါရပါရှာရာရာရာနဲ့သူလောက်နေဟိုကောင်လေးကကောက်ရေးနေတာကျန်းစာလေးဖွင့်လိုက်ကောက်ရေးနေသူကလည်းရာရာရာနိုင်ဝဲ45မိနစ်လောက်ကြာတော့မလာတော့ဘူးလားမလာမလာပြန်မကွာ။နောက်နေ့လည်းကြာစကားပြန်နဲ့ကဲယုံကြည်ခြင်းအကြောင်းသိမယ်ဆိုတော့ဟိုကောင်ကအဆရာမနေ့ကတော့သင်ပြီးပြီလေတဲ့ဟာဟုတ်လို့လားလေအဆရာသင်လာတမလေးတဲ့ကျွန်တော်တို့ရေးထားတာလေသူကဒီမှာရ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 ာနဲ့လောက်တာဟိုကအကုန်လုံးခြာရေးပြလိုက်တာချမ်းသောဘာသာစကားအံ့ဝယ်မကောင်းလားအံ့ဝယ်သိကောင်းတာပဲလူရင်လူတလူလူနားလေတဲ့စကားတွေလည်းထွက်လာတယ်ဟာလေလူရဒါပေမဲ့လို့ခမည်းစူပါနက်ချရယ်ပါဝါအခြားသောဘာသာစကားအားဖြင့်ရတဲ့ဘာဝလုံးတကူအဲကြောင့်မာရိုနာတို့မြန်မာပြည်ကိုမနေ့ကလာသွားတော့ကပြောသွားတဲ့စကားတွေကျွန်တော်အချက်၄ချက်ပဲမှတ်ထားတယ်။ခင်ဗျားတို့ထပ်ပြောဦးမယ်အဲ့ဒါ။နတ်ဆိုးနှင်ထုတ်ခြင်းနဲ့အနာရောဂါငြိမ်းခြင်းမပါသောအေးဝန်ကလေးသည်တရားမဝင်ဘူးတဲ့။ဟာတော့ကကျင်တယ်တယောက်မလဲနတ်ဆိုးမနေတယောက်မလဲအနာရောဂါမငြိမ်းပဲအေးဝံကလေးလျှောက်ပြောနေအခုမကု60နှစ်ဆက်သုံးနဲ့ကြိုက်ကြည့်လိုက်တော့သုံးဖို့တဘုံအေးဝံကလေးပဲပြောနေကြနတ်ဆိုးနေထုတ်ခြင်းနဲ့အနာရောဂါငြိမ်းခြင်းမပါတော့အေးဝံကလေးပြီးတရားမဝင်ဘူးတဲ့နောက်တစ်ခါထပြောသေးတယ်တန်ရှင်းသောဝိညာဉ်တော်နှစ်ချင်းကနေရရှိတဲ့သဘာဝလုံးတကောမပါပဲလုတဲ့ေဝံဂေလိတိတဲ့မဟာမှုတော်မြတ်မှာတရားမဝင်ဘူး။ The Great Commission မှာတရားမဝင်ဘူး။ဘုရားသခင်ရဲ့ဝိညာဉ်တော်နှစ်ချင်းအပြည့်ရတဲ့ supernatural power မရှိဘဲနဲ့လုပ်တဲ့ေဝံဂေလိကမဟာမှုတော်မြတ်ကြီးမှာတရားမဝင်ဘူးတဲ့။နဘ3ဆက်ပြောတယ်။သခင်တော်ဝိညာဉ်တော်နှစ်ချင်းကနေရလာတဲ့ supernatural power ကိုစัจင်တိုက်ခိုက်တော်သူပြီတဲ့။အန်ဒီခရစ်တွေဖြစ်တယ်တန်ရှင်သောဝိညာဉ်တော်အန်ဒီရတန်ရှင်သောဝိညာဉ်တော်အန်ဒီရခရစ်တော်အန်ဒီရနဲ့အတူတူပဲအန်ဒီဟိုလီစပီရစ်ဆိုတာအန်ဒီခရစ်တွေဖြစ်တယ်တဲ့ခရစ်တော်လက်ခံတန်ရှင်သောဝိညာဉ်တော်လည်းလက်ခံတန်ရှင်သောဝိညာဉ်တော်ကိုဆန့်ကျင်သင်ဟာယေရှုကိုဆန့်ကျင်တဲ့သူပဲအဲကြောင့် anti holy spirit က anti christ တွေပဲနောက်ဆုံးပါပြောတော့လဲဆိုရင်ယေရှုဟာတဲ့အခွင့်အာဏာနဲ့ပိဋိတ်တကူမပေးပဲဘသူကမှအေးဝံဂေလိမလုပ်ခိုင်းဘူးပြန်ပြောမှာယေရှုခရစ်တော်ဘုရားဟာအခွင့်အာဏာနဲ့ပိဋိတ်တကူမပေးပဲဘသူကမှအေးဝံဂေလိမလုပ်ခိုင်းဘူးအလားပဲပြောသွားတယ်ကျွန်တော်ကကြားပိုက်ထိုးပေးမယ်မဿဲ31မှာဖတ်လိုက်လူကာ9:1မှာဖတ်လိုက်လူကာ10:19မှာဖတ်လိုက်မဿဲ22:28မှာဖတ်လိုက်အဲကြားပိုက်4ပိုက်ဆိုခင်ဗျားတို့လုံလောက်သွားပြီထပ်ပြောဦးမယ်မဿဲ31ကိုဖတ်လိုက်လူကာ9:1ကိုဖတ်လိုက်လူကာ10:19ကိုဖတ်လိုက်ပြီးတဲ့အခါမဿဲ22:28ကိုဖတ်လိုက်ယေရှုခရစ်တော်ဘုရားဟာပိဋိတ်တကူနဲ့အခွင့်အာဏာနဲ့ပိဋိတ်တကူမပြီးပဲသူ့အမအေးဝံကလေးမလုပ်ခိုင်းဘူးခင်ဗျားခင်ဗျားလူမျိုးစောကိုင်းကနာဇောနဲ့ခင်ဗျားလူခိုင်းတဲ့အလုပ်ကိုခင်ဗျားဘာသာသိအောင်ကြည်အောင်လုပ်နတ်ဆိုးနဲ့ထုတ်ခြင်းနဲ့အနာရောဂါငြိမ်းခြင်းမပါရဲ့တရားမဝင်အဲ့တော့ဒီညမှာတန်ရှင်သောဝိညာဉ်တော်နှစ်ချင်းတန်ရှင်သောဝိညာဉ်တော်နှစ်ချင်းနဲ့ရတဲ့ supernatural power နဲ့ဘယ်ဟာအေးဝဂေလိမှာကြီးစွာသောနမိတ်လက္ခဏာနဲ့လှုပ်ဖို့ဘုရားသခင်အလိုတော်ရှိတယ်။ hallelujah အာမင်ဂျေရုရှလင်မြို့မှာစသောယူဒပြည်ရှမာရိပြည်မြေကြီးစွန်တိုင်အောင်သွားဖို့သင်တို့ဘုရားသခင်ကပိဋိတ်တကူနဲ့အခွင့်အာဏာပေးထားတာဖြစ်တယ်တရားကဘာဘူးဘာနဲ့မှသွားမရှင်နဲ့ဘာမှရှင်လို့မရဘူးပညာရေးနောက်ဆုံးစီးပွားရေးနောက်ဆုံးကျမ်းမာရေးနောက်ဆုံးရှင်ရှင်ဘာရှင်လို့မရဘူးသူများဟိုရှိပြီးတာနှစ်ပေါင်းများစွာ
သင်ကဘာကိုရှင်လို့ရမှာတမျိုးတည်းရှိတယ်ဝိညာဉ်ကြီးအာမင်သင်ကိုယ်တိုင်တန်ရှင်သောဝိညာဉ်တော်နဲ့ supernatural power ရလို့ရှိရင်သင်တကဘာလုံးကိုအလင်းပေးမဲ့သူဖြစ်တယ် hallelujah အာမင်သင်အတွက်ဘုရားသခင်ခြံထားပေးတဲ့အကွက်အဲ့ဒီတကွက်ပဲရှိတယ်တန်ရှင်သောဝိညာဉ်တော် light တကူ light တကွက်ပဲရှိတယ်နောက်ဆုံးသောကာလမှာဝိညာဉ် light တကူ light မိရင်မိမမိရင်ခင်ဗျားရှုံးပြီအကြောင်းတို့ရှင်တော်ဘုညာတော်နှစ်ချင်းကနေရတဲ့ supernatural power မှာအခြားသောဘာသာစကားအမျိုးမျိုးသောဘာသာစကားနဲ့ကိုယ့်ကိုယ်ကိုတီဆောက်ရင်းနဲ့လူတစ်ပါးကိုတီဆောက်ပါလို့ပြောရင်းနဲ့ဤကုန်းချုပ်တဲ့အားလုံးဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။ hallelujah ။ live ဖွဲ့ပြီးဘုရားရှင်ကောင်းကြီးပေးပါစေ။အခုကျွန်တော်တို့အားလုံးမတားထားပြီးတော့အရှင်တော်ဘုညာတော်နှစ်ချင်းတောင်းမယ်။ hallelujah live ကိုကြည့်နေတဲ့လူတွေခင်ဗျားတို့လည်းခင်ဗျားတို့ဖုန်းကင်တာအခုတန်ရှင်သောဝိညာဉ်တော်ယေရှုသည်သင်တို့နှစ်ဦးသုံးဦးသဘောတူငါနာမကိုထောက်ရှုပြီးဆုတောင်းရင်သင်တို့အလယ်မှာငါရှိမယ်တဲ့သင်တို့မိသားစု၂ယောက်၃ယောက်ချင်းပြည့်စုံမယ်ဟာလေလုယာဒါကြောင့်တန်ရှင်သောဝိညာဉ်တော်ကိုတောင်းရင်လည်းအခုဆုံးသတ်မယ်ဟာလေလုယာဟာလေလုယာဟာလေလုယာအိုးယေရှုဖျားကိုရောကိုရောတိုင်းဟာလေလုယာကြွားဆဲပြီးကိုရောရဲ့ဘိတ်သိက်တကူထဲမှာသင်ရှင်သောဝိညာဉ်တော်နှစ်ချင်းပေးပါပါဟာလေလုယာ။အိုးသင်ရှင်သောဝိညာဉ်တော်ဘုရားဆင်းသက်ပါဆင်းသက်ပါဆင်းသက်ပါ။အိုးရာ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 ပါရှိလီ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 ဟာလေလုယာ။ Fire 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 in the name of Jesus. ဟာလေလုယာသင်ရှင်သောဝိညာဉ်တော်ဘုရားဆင်းသက်ပါ။ယေရှုဘုရားဟာလေလုယာဒီကနေ့ယုံကြည်သူတိုင်းကိုကိုရောရှင်ရည်ထဲမှာနှစ်ပြီလို့ရှင်သန့်ရှင်သောဘုရားရှင်နှစ်ချင်အဖြစ်ဘုရားရှင်ပိတ်သိပ်ပြေးသောကြောင့်ယေရှုတော်အချီးမွားနဲ့ဟာလေလုယာဟာလေလုယာဟာလေလုယာ fire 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 ဟာလေလုယာစီရီယာရာရာရာပါစီရီယာရာရာရာဟာလေလုယာအိုးသန့်ရှင်သောဘုရားရှင်တော်ဘုရားဆင်းသက်ပါဆင်းသက်ပါအခြားသောဘာသာစကားရတဲ့လူတွေကအခြားသောဘာသာစကားနဲ့ဆုတောင်းအောင်ဟာလေလုယာဟာလေလုယာဟာလေလုယာဒူရာဒါဘာဘာဘာရှိဒီရာဒါဒါစီဒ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 ီအိုးဟာလေလုယာဟာလေလုယာဟာလေလုယာအိုး thank you Jesus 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 အိုး online ကနေတစိကြည့်နေတဲ့လူတွေလည်းသန့်ရှင်းသောဘုရားနာမ်နဲ့ကြင်ပေးပါသင်ရှင်တော်ဝိညာဉ်တော်ဆင်းသက်ပါသလိုအပေါ်မှာဟာလေလုယာဒီ Holy Spirit baptism life ကိုသင်္ကားသာကိုကြည့်ရင်လည်းဝိညာဉ်တော်တိုးထိပါဟာလေလုယာ fire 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 in the name of Jesus ဟာလေလုယာသင်ရှင်တော်ဝိညာဉ်တော်ဘုရားဆင်းသက်ပါဆင်းသက်ပါယေရှုဘုရားပိသိပ်ပေးပါဟာလေလုယာ oh ra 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 ba shi ri ya ra ra si ri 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 oh hallelujah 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 tan shin daw kwin yin daw bya shin da ba shin da ba shin da ba hallelujah oh tan shin daw kwin yin daw bya pwei dai de ko le ma nit da ba hallelujah oh yesu bya ko dai hallelujah nit shin pe ba hallelujah oh ra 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 ba shi ri ya ra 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 si ri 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 ဟုတ်ဘုရားသခင်ဤသင်္ကသာအဖြစ်ဤနှုတ်ဘတော်အဖြစ်ကမ္ဘာကြီးဒီကိုယ်ရဲ့ပိတ်တဲ့ကိုယ်အခွင့်အာဏာပြည့်ပြည့်ပါစေတော်ဟာလေလုယာမြန်မာပြည်ကြီးဒီကိုယ်ရဲ့အခွင့်အာဏာပိတ်တဲ့ကိုယ် supernatural power နဲ့ပြည့်စေတော်ဟာလေလုယာ oh thank you Jesus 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 fire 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 in the name of Jesus oh hallelujah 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 oh shinda ba shinda ba shinda ba hallelujah oh da shinda winyan of ya shinda ba shinda ba shinda ba oh da shinda winyan hallelujah oh shinda hallelujah oh thank you jesus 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 hallelujah oh lord jesus hallelujah oh thank you no bujino bya shinda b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 a thank you no bujino bya dago paitai si se ma hallelujah hallelujah oh online ma shi ya lu re o la tan shin daw wunyan daw bya nit chin ya se ba tan shin daw wunyan daw bya hallelujah go thon daw ma hallelujah oh
thank you, Jesus, Jesus, Jesus. Oh, thank you, Jesus, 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 hallelujah. Oh, hallelujah, hallelujah. Then all the baby seen, hallelujah. Yeah, hallelujah. Prophetic action at the look of my baby see, Lubai, hallelujah. Oh, thank you, Jesus, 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 hallelujah. Oh, Rabba, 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 oh, hallelujah, hallelujah, Shiriya da ba da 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 da
Pio Ba Dio Lu Hallelujah. Vedai Priva Hallelujah. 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 Amen. Hallelujah. Thank you, Jesus. Hallelujah.